င်းနေပါလေခင်ဗျာတတိတော်ဟာတကယ်ကိုခန္ဓာနဲ့ရင်းပြီးတော့ဒီလိုစက်နေရတဲ့အချိန်မှာသူတို့တကယ်ကိုမှပြင်းပြင်းထန်ထန်နဲ့ရှားကားရတဲ့သူတို့ရဲ့ဆိုးတကားဓမ္မတွေရဲ့ဆိုးတံဘုံဟာအင်မတန်မှကြီးပါတယ်တတိတော်ဒါကြောင့်မလို့ဒီလိုလာတဲ့ခါကျရင်တတိတော်ဆုံးစားရပါဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့တတိတော်ကတရားအမှုလို့ပဲဆုံးစားရင်တတိတော်အရန်ကိုကြောက်နေပါလေခင်ဗျာဒါကြောင့်တစ်ခါတစ်ခါဒီလိုလာလို့ရှိရင်ဆုံးသွေးပါတယ်တတိတော်မစားပါဘူးခင်ဗျာပြန်ပါလေတန်တဲ့နေရာမှာတတိတော်ဝဲစားပါလေသူတို့အင်မတန်မှခက်ခဲရင်းနဲ့တူးထားတဲ့ဆုံးကိုစားမိတဲ့အတွက်တတိတော်မှာအပြည့်ကြည့်တဲ့သူခံစားနေရတယ်တတိတော်မစားပါဘူးခင်ဗျာဒါကြောင့်မလို့စားလို့ရှိရင်လည်းကြည်အောင်ပဲလုပ်ပါလေခင်ဗျာတတိတော်အဲ့ဒါမလို့ရန်နေဦးလေတပည့်တော်တိုက်တွန်းဒီမှာလေဘာဖြစ်လို့ဆိုတော့ဒီလိုမြင့်မြင့်နဲ့နဲ့ရှိတဲ့ဘဝမှာသူတို့ချင်းနဲ့တွင်းနဲ့ရင်းထားတဲ့စိုးရိမ်ကိုစားပြီးတော့နိဗ္ဗာန်ကိုကျူးတဲ့ဘဝဖြစ်အောင်ကြည့်နေကြမှာလေတပည့်တော်ကအဲ့ဒီအချိန်ကြီးခုဆိုတော့တော့ကိုယ်ပဲဘဝဆိုတာမလို့ကျင်ရအောင်ပါပဲဗျာအဲ့လိုလေတိုက်တွန်းဒီမှာလေYeah.
千里望去看那文姑Cheers.
ဤကဲ့သို့ဘုရားတရားတန်ခါယရဏမြတ်သုံးပါးတို့အားတရာယုကျုလက်ဆုံမွေးပြီးရှ िख ုပ်ပူဇော်ပူးမြော်မှန်လျော့ကတော်လိုက်ကြသောပူဇွန်နာတက္ကိစ္စကုသကံစေတနာတို့ကြောင့်တရားနာကြွားကြတဲ့ဧပရိသဘုံသူတော်ကောင်းတို့သည်ယနေ့မှစ၍နိဗ္ဗာန်မြတ်မောက်ပြုနိုင်သည့်တန်အောင်ဘဝတိုင်းဘဝတိုင်း၌ကြောင်းကြခတ်သိင်ဆိုရင်ခတ်သိင်ဘေးရန်ခတ်သိင်အန္တရာယ်ခတ်သိင်ဒုက္ခခတ်သိင်ချုပ်ပြောင်းငြိမ့်၍မိမိတို့လူရှိရမြန်တို့ကတောင်းတသောလောကီချမ်းသာလောကီပညာလောကီယတနာတို့နှင့်ဘဝတိုင်းဘဝတိုင်းကျမ်းကျမ်းမာမာချမ်းချမ်းသာသာဝမ်းမတသာဖြင့်ခံစားဆံစားနိုင်ကြပြီးလင်းအာသင်္ကရတနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။အဟံဗန္တိတိသရဏိနာသဟအထင်ကတမနာကတံဥဘောတထသီလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌမိပန္တိဒုတိယံပိတတိယံပိအဟံပန္တိတိသရဏိနာသဟအထင်ကတမနာကတံဥဘောတထသီလံဓမ္မံယာစာမိအနုကံကတဝါသီလံဒိဋ္ဌမိပန္တိယမဟံဝရာမိတံဝရိထနမောတတဗုဒ္ဓတော်ရတောသမ္မာသမ္ဗုဒ္ဓတ္တဒန္ဒရဏံကိသာမိဓမ္မန္တရဏံကိသာမိသံဃန္တရဏံကိသာမိဒုတိယမိဗုဒ္ဓံဒရဏံကိသာမိဒုတိယမိဓမ္မန္တရဏံကိသာမိဒုတိယမိသံဃန္တရဏံကိသာမိတတိယမိဗုဒ္ဓံသရဏံကိသာမိတတိယမိဓမ္မံသရဏံကိသာမိတတိယမိသံဃံသရဏံကိသာမိတိသရဏကေနံပရိဘုံနံပါဏာတိပါဒဝေရမဏိသိက္ခာပရံသမာရိယာမိအာဒိနာဒါနာဝေရမဏိသိက္ခာပရံသမာရိယာမိအပြမစရိယာဝေရာမိသိက္ခာပရံသမာရိယာမိမုသာဝါဒဝေရာမိသိက္ခာပရံသမာရိယာမိဒူရာမိရယမိသဗ္ဗမာဒဌာနာဝေရာမိသိက္ခာပရံသမာရိယာမိဝိကာလဘောဇနာဝေရာမိသိက္ခာပရံသမာရိယာမိနိစ္စဣဒဝါရိဒဝိသုကတတနာမာလာကန္ဓဝိလေပနဒါရဏမန္တနဝိဘုဒနာဌာနာဝိရာမိသိက္ခာပရံသမာရိယာမိဥစ္စာတယနာမာတယနာဝိရာမိသိက္ခာပရံသမာရိယာမိဣမာနိတိတရဏိနအထင်ကဥပောဒရသီလံသာရကံကတ္တဝါဓမ္မအပမာဒီနသံပါရိသာပိတန်နည်းနည်းလေးရှင်1389ခုနှစ်ရာသူလဆုပ်14ရက်တနင်္ဂနွေနေ့ရန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မင်္ဂလာတော်မြို့နယ်ဝါရလက်အင်ဂျင်50ရပ်ကွက်မိသားစုများ၏ဒုတိယအကြိမ်မြောက်နှစ်ဦးအကျိုးတရားပွဲနှင့်ရည်စဲချဓမ္မသဘင်ဒုတိယညပွဲဖြစ်ပါတယ်အလူရှင်မိသားစုများမှာယရနာရွှေမိုးစိန်ရွှေယရနာဆိုင်မိသားစုမှဖြစ်ပါတယ်အ
လူရှင်မိသားစုများနေတကွကြွားရုပ်တရားနာကြတဲ့အပရိသတ်ပေါင်းသူတော်ကောင်းတို့အားပြန်လဲချီးမြှင့်ဟောကြားအတော်တရားတော်မှာအောက်ပိုင်းတန်တရာဖြတ်ကြပါတဲ့ဘာတယ်လဲတန်တရာဆိုတာလေပတ်နေရတာမယမနာလေပတ်နေရတာကိုတန်တရာလို့ခေါ်ပါတယ်အဲ့ဒီတန်တရာကလည်းအမျိုးအပြည့်ခွဲမယ်ဆိုရင်တော့သုံးမျိုးရှိပါတယ်ဒုက္ခတိအပေလေးပုံတန်တရာကာမတုက္ကတိလူပုံနဲ့နတ်ပြည်6ထက်တန်တရာဇာနာကတိပြမ20အရိမမသုတ္တဝါဒ5ပုံပယ်လိုက်15ပုံသုတ္တဝါဒ5ပုံကပြမာတွေကမလဲတော့ဘူးဒါပေမဲ့ရှိပစ္စမဘုံကနေပြီးတော့စရုဋ္ဌဘုံကနေပြီးတော့တတိယနေဒုတိယနေပထမအရိယနေပရိနိဗ္ဗာန်ပြုသူတို့ကတော့ရှေ့ဆက်ပြီးတော့ဖြတ်သွားတာပေါ့အခုဒီမှာတရားနာတဲ့ပိဋကကြီးဦးဇင်းမေးလို့ရှိရင်ဝိုင်းဝန်းဖြေကြခင်ဗျားတို့ဘက်ကအားလေးတယ်ဟောတဲ့ပုဂ္ဂိုလ်နဲ့နားတဲ့ပုဂ္ဂိုလ်နဲ့မြိုင်မကောင်းတာခင်ဗျားတို့သမင်းစားလာခဲ့လားမသိအားရှိရှိနေဖြစ်ဦးဇင်းကမေးမယ်အခုတရားနာတဲ့ပိဋကကြီးသိပြီးရင်နောင်ဘဝမရှိတော့ဘူးလို့ဆုံးဖြတ်ထားသလားဆုံးဖြတ်နိုင်ရဲ့လားမဆုံးဖြတ်နိုင်တော့သိပြီးရှေ့သွားရမယ်ခကြီးဘယ်ဘုံကိုသွားကြမှာလဲအေးစီစီပေါ့ဒါနဲ့သမီးနဲ့စီးပွားရှာလုပ်ငန်းဒီနဲ့ပညာရည်သင်တော့အဲ့ဒီလိုအယောင်းဝယ်ဒီနဲ့အခုလိုဆိုင်ဒီနဲ့ရောင်းကြအဲ့ဒီလိုနဲ့မိသားတစုတစုတဏိတာပြောဆိုလောက်ကင်နေကြတယ်အဲ့လိုပြောဆိုလောက်ကင်နေရင်းနဲ့သိပြီးသွားတဲ့အခါကျတော့ဘဝတစ်ကိုပြောင်းရတော့အဲ့တော့ဘဝတစ်ကိုပြောင်းရတော့မယ်ဆိုတော့အခုတရားနာတဲ့ပိဋကကြီးသိပြီးရင်အပေလေးပုံတို့အပေလေးပုံမှလွတ်ပြီလို့အာမခံချက်ရှိပြီလားမရှိသေးဘူးနော်အာမခံချက်တော့မနေရတော့မှဦးစင်းကအပေလေးပါလွတ်ကြောင်းတော့ဟောသွားတယ်တိတာပဲရှိသေးတယ်နော်ပယ်ပြီးတော့ကျင့်ဖို့ကျင့်ပြီးတော့ပယ်ဖို့ကြံတယ်သိပယ်ဆိုင်ပွားဟောတာတော့ကြားတော့သိပြီဦးစင်းလူချင်းနဲ့ခရီးရောက်အောင်အဖြေရောက်အောင်စိုက်အောင်နော်ပယ်စရာရှိတာပယ်ပြီးတော့ပွားစရာရှိတာပွားဖို့မနေ့ကဦးစင်းကာနုပဒနာလည်းဟောခဲ့သိတာပြီးတော့စိုက်ပွားအောင်ပယ်နိုင်အောင်တော့ကိုလုံးမရအောင်အဲ့ဒါကမနေ့ကတဏီအဖြစ်ဦးစင်းဟောခဲ့တယ်ဒီနေ့ကြတော့တန်ត្រာရှိစေရမယ်ခကြီးကဥစဉ်မမေးဘဲနဲ့နေလူတွေကဒီလိုပဲတဏီကုံတဏီဝင်းမူလင်းမူချုပ်ပြောလေဆိုလေသွားလေလာလေနေလေထိုင်လေလုံးလေကင်လေဒါနဲ့ပဲတရွေ့ရွေ့တရွာရွာနဲ့နေကြအဲ့လိုတရွေ့ရွေ့တရွာရွာနဲ့နေကြတာဆိုတာဘာလို့နေတာလဲလို့ပိဋကကြီးကိုဘောက်ကိုပြန်စစ်ဖို့ဦးစင်းကတော့လမ်းကြောင်းပေးလိုက်မယ်အခုတရားနာတဲ့ပိဋကကြီးရဲ့ဘိုးဘွားတွေရှိသေးလားသူတို့တည်သွားပြီနော်ရှင်းရှင်းလေးပါတည်သွားပြီသူတို့မတည်ခင်ကတို့အခုရှိသလိုပဲအခုတရားရကမတွေကနောက်အနှစ်တရားကျရင်ရှိပါမလားဒီထဲမှာတရားနာတဲ့ပိဋကကြီးတရုံမကြံကြံမာတော့မလားအကုံသေးမှာအကုံသေးမှာငါသည်သိမိတ်ကြထားတယ်လို့မှတ်လိုက်ပါတရားနာတဲ့ပိဋကကြီးဘာမိတ်ကြထားလဲသေသေးချာချာစဉ်းစားတော့ခေါင်းထဲကိုသေသေးချာချာထည့်ပြီးတော့အပြစ်ရှိလို့ထောင်ကြလို့သိမိတ်ကြတယ်ဆိုတနာပါတယ်ဆိုတော့ကိုယ်ကောသိမိတ်မကြထားလို့လားကိုယ့်အကူကြတော့မတနာဘူးဟုတ်ပြီနော်ဟိုဟာကလေခွင်းလေပင်ကျိုးခွင်းဆိုတာကွာဆိုတစ်ချက်တည်းသေးွားကိုကတော့အမလေးလုပ်ပါအောင်အမလေးလုပ်ပါအောင်နဲ့ဆယ်ရက်ဆငါးရက်နဲ့လည်းမပြီးဘူးတစ်လနဲ့လည်းမပြီးဘူးညီးနေကြတာသိရမှန်ရင်အတူတူဇွဲကြိုးကြသတာမှမြန်သေးဒါသဘောပြောတာပါတကယ်တမ်းကျတော့ဘယ်လုပ်ရင်အေးအဲ့တော့ဒကာရမတွေစဉ်းစားရမှာတို့ဘိုးဘွားတွေရှိတုန်းကငါတို့အခုရှိနေသလိုပဲက
ငါရှိနေတာပဲငါမြဲတာပဲငါပြောမှငါလုံးမှငါသွားမှငါဆုံးမှမှငါရှာဖွေမှဖြစ်မှာပဲလို့တို့ဘိုးဘွားတွေကဒီလိုကတွက်မနေတွက်မသွားခဲ့ဘူးလားသူတို့အတွက်တွေတွက်တိုင်းသူတို့နောက်ပါသွားရဲ့လားအဲ့ဒီလိုပဲတဲ့အခုတရားထိုင်တာတဲ့ဒကာဓမ္မတွေကမတွက်ကြဘူးလားဩငါအင်းကြီးငါချမ်းငါတို့စီးပွားရေးတွေကြီးပွားရေးတွေသားတွေသမီးတွေအဲ့ဒီလိုသူ့ဆိုင်ရာဆိုင်ရာအဲ့ဒီလိုပြောကြဆိုကြလောက်ကြကိုင်းကြတာအမြဲတမ်းရှိနေတယ်လို့အမြဲတမ်းရှိနေတယ်ဆိုတဲ့စိတ်ကစွဲထားတယ်တို့ဘိုးဘွားတွေလည်းမသိခင်တော့ငါအမြဲတမ်းရှိနေတယ်ငါကိစ္စတွေငါတောင်းနေငါပြီးမှငါလုံးမှအဲ့ဒီလိုဆွဲထားတာညောမတူဘူးလားတူတယ်ဆိုရင်ဒကာဓမ္မတွေသူတို့လည်းတည်တော့သူတို့ထင်တာတွေသူတို့တင်ကြုံယူထားတာတွေတွေ့ထားဖတ်ထားတာတွေသူတို့နောက်ပါသွားလားဒါဖြင့်စဉ်းစားပေါ့ဩငါတို့လည်းသူတို့လိုပဲမိမိရဲ့အခုဘဝရပ်တည်နေမှုသည်မမြဲဘူးမြဲသလားမြဲပါဘူးသေသေးချာချာစဉ်းစားပါမြတ်စွာဘုရားရှင်ကအပမာဒိနာဝိဂွေတမ္မာတိထာခြေသားခြေသမီးတို့တတိမကင်းအောင်နေကြတာရရကိနာစိတ္တသာတမ္မနာကတောအဝိရိယုံအယဝံမကံအနုတာသနိခြေသားခြေသမီးတို့တတိကင်းတဲ့စိတ်နဲ့မနေပါနဲ့လို့ဆုံးမတာလည်းငါဘုရားရဲ့သာသနာပါပဲအခုတရားဓမ္မတွေခုနဥစဉ်ပြောတဲ့အတိုင်းငါရဲ့ဘဝရည်တည်မှုသည်မမြဲဘူးလို့မိမိရဲ့ဘိုးဘွားတွေလည်းမြဲတဲ့ထင်ခဲ့တာတည်းကမဟုတ်ဘူး။ငါလည်းဤကဲ့သို့ပင်အမြဲရှိမလား။အဲ့လိုဆိုရင်အခုလောကမှာနေကြတယ်။တချို့ကြတော့လေခရီးထွက်ရင်းနဲ့ကားတိုက်ပြီးတော့သေးတယ်ပေါ့။ဆိုင်ကယ်တိုက်ပြီးတော့သေးတယ်။မိုးချိုပြလို့သေးတယ်၊မွေကြိုက်လို့သေးတယ်၊သင်းမောပြက်လို့သေးတယ်၊လေရင်နစ်လို့သေးတယ်။အဲ့လိုသေးတယ်၊သေးတယ်ဆိုတဲ့ပုံကိုယ်တွေကမိခင်ဝင်းကကြွက်ကလေးကသူသေးမဲ့နေရာရောက်အောင်တနေ့တနေ့ဘာလုပ်နေရလဲခยีထွက်နေရတယ်ဥမာပေါ့အသက်60တကားကားမောက်ပြီးသေးတယ်ဆိုတော့သူအမိဝင်းကကြွက်တဲ့ရအသက်60တိုင်တိုင်သူသွားလို့ကားမောက်မဲ့နေရာရောက်ဖို့အတွက်နေ့စဉ်နေ့စဉ်ခยีထွက်ခရဘလို့ခยีထွက်ခရလဲမနဲ့မိုးလင်းလို့ရှိရင်မျက်နှာသိပေးရပါတယ်မျက်နှာမသိသေးဘဲနဲ့ခྱི་ထွက်လို့ရပါမလားမရပါဘူး။ဩမျက်နှာသိရင်နဲ့ငါသိမဲ့နေရာသွားနေတယ်လို့မျက်နှာသိပြီးတော့စီးတွေဝန်းနေစုံပေးရပြန်ပြီမထားဘူးစားပြီးသားတာတွေတော့မလိုလားအတာတွေအညစ်အကြေးတွေစွန့်အဲ့လိုစွန့်ရင်းနဲ့ပဲနော်နောက်တစ်ခါစားတော့ပြန်ကျွေးရပြန်ပြီသမင်းစားတယ်ဆိုတာဘာလုပ်နေတာလဲလို့ဆိုတော့မိမိသေမဲ့နေရာရောက်ဖို့အထောက်ပံ့ပေးနေတာလို့သိလိုက်ပါသမင်းစားတာငါစားတယ်ဆိုပြီးတော့ဒိဋ္ဌိကနေလို့ဖြစ်ပါမလားငါမှစားနိုင်တယ်ငါတို့ကဟိုတက်တက်ပြီးငမန်းတောင်နဲ့ဝက်သားပေါင်းနဲ့စိတ်သားပေါင်းနဲ့မှနည်းနည်းခွာလျှော့ပြီအဲ့ဒီလမှစားနိုင်တယ်ဆိုပြီးငါမှစားနိုင်တယ်ဆိုပြီးမန်တက်နေတော့သေးမဲ့မသာသူမသာကိုမသာသူလဲသေးမဲ့နေရာသွားနေတဲ့ခྱི་တယ်ကိုလဲသေးမဲ့နေရာသွားတဲ့ခྱི་တယ်သူလဲမသေးသေးလို့နေရတဲ့အချိန်မှာနေနိုင်ဖို့အထောက်ပံ့ပေးတဲ့ပုဂ္ဂိုလ်ကိုလဲမသေးသေးလို့နေရမယ့်အချိန်မှာနေနိုင်ဖို့အထောက်ပံ့ပေးတဲ့သူမသာကိုမသာချင်းအတူတူမာနတက်သွားတော့အာဟုတုတက်မသွားဘူးလားသေးမဲ့နေရာသွားကြတာချင်းအတူတူအာဟုတုသေးသွားတယ်မနာလိုမှုဝင်တို့မှုတော့တုံးတဲ့တူမနာလိုမှုဝင်တို့မှုလောဘဖြစ်မှုဒေါသဖြစ်မှုတိုက်မှုခိုက်မှုငြင်းမှုခုံမှုပြဿနာရှာမှုပြဿနာရှင်းမှုမရှိကြဘူးလားမရှိပါဘူးထို့ဘိုးဘွားတွေတုံးကလည်းအဲ့လိုပဲမလိုရင်ဒေါသလိုရင်လောဘမနာလိုတော့မစ္စရိယတနုံတော့ဆင်းရဲတော့ဒေါမနတာပြဿနာတွေတက်ကြတယ်ပြဿနာတွေပြောကြတယ်ပြဿနာတွေရှင်းကြတယ်သူတို့ရောပြဿနာတက်တာတွေပြဿနာရှင်းတာတွေပြီးသွားလားအခုနောက်လူတွေရောပြဿနာမတက်ဘူးလားဒါကိစ္စနဲ့ပြဿနာတက်သမီးကိစ္စနဲ့စီးပွားရေးကိစ္စနဲ့ဟိုကိစ္စဒီကိစ္စနဲ့ပြဿနာတက်နေတယ်တက်တဲ့ပြဿနာကဘာပြဿနာလဲဆိုတော့မသေးခင်နေရမဲ့နေခွင့်ရနေသေးတဲ့အချိန်
你管伢的请干了礼嘛？对呀、啊，对面你啊，多的可以的人都是别的那下辈多你家的，别的那新辈多么多辈呢？别的那下辈多，别的那小辈多么多乌啦？多的，六条腿多的，么对个你啊，别的那新辈对人么大细啦？别的那位，别的那这这多家的，别的那里新伢的。新的脑路里来脑别的那这家的这家的别的那里新伢的而且现在别的那新路对不过来脑中别的那修的路别的那下的路别的那新的路阿哥龙巴比公呢这一公呢别路为别的那这这别路为别的那下下脑中的爸妈这边没事吧不不话不懂得了吧妈咪比啦三的苏拉勒别的那这路沙瓦的马扎拉瓦片新耶拉的白的布朗拉的这就就呢母为拉的刚开的这头的面龙的为拉的爱你够看拉的爱着别的那这么拉乌拉哦别的那这拉的他们觉得苏拉别的那你一样路大别的那不如爱下拉的我把别的那没得乌拉这家现在呢真的真的别的那心呀啦面那么的比如来别的那包门啦乌啦面那么的把那路家的道路去把门啦还得讲别的那带门啦乌啦还得面那的这是把路打来别的那心呐地面么大意地面也请么要紧别的那带路带带别的那心比一年地面你要多你家把的这不包比啦还有西多的王多的说了西么多呀王么多的别的那么的不了还有西多的王的多的说了吧嘞别的那心比比了比不别的那心呢别的那这这别的那心呢那别的那边这大呗还有沙布没西多下边米欧巴手压的了压边母的还有提卡那一压着没追着沙龙拉着你说的别的那这种阿里别的那人物的别的那人的超管不算下的阿里多下的不算下的楼高我别的那人也了人物那我这种来的多阿的那比如牛马江的可以脱大西的巴斯卡西亚的我们的手机阿楼的马里经离那一楼他比较他们去他们不理得比如太比如啊所以马大人说呀马大人说到新拉强大了哎没话问呢他说新拉强大了哎说没话问呢哎没话问呢他说别的那这么老了咱们哎别的那真心路压把门了没压不的别的那这来这白的他们去啊没马大人说到母里啊有啊说体力上学了马大人家的来哎马路人家我们的呀呜的嘎啦的来拉的嘎我们都这比较见你啊比较都比较我们都好了谁他妈别的那年了别的那这多了巴比路别的那这的迪卡纳利亚路吧巴比路嘞迪卡纳个别的那高你啊库泰纳尼的卡纳利亚巴高你嘞别的那高你别的那没下喏都要对沙布来别的那么沙罗别的那这的沙布多少的来别的那那这的哎给拥有了脑家路线拥有家别的别的那么这不啦哎楼楼一年马段要别的那么这不啦别的那这哪里的米的筹码路面的别的那么这不啦要家那么这的别的那么这不啦没妈的收着我要家别的那么这不啦别的那不用心的嘞哦他们要别的那里呢你能让按哟过过呢过过的呀没阿爸妈的妈妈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 妈对家的路西就家的路没啥好了谁啥的是了别的那心比了没心的了看哪边心的了别的那他的了好比呢西就家的对就家的对就家的说没啥好了
ငါဘာဖြစ်လို့ဒီစိတ်ဆောင်းတာလဲဆိုပြဿနာတက်လို့ဒီစိတ်တောက်နေရတယ်ဘာဖြစ်လို့ပြဿနာတက်တာလဲပြဿနာရှာတဲ့ခန္ဓာကြီးရလို့ဟုတ်ပြီနော်နှလုံးယောဂါရလို့ကြောက်ကယောဂါရလို့အဆုတ်ယောဂါရလို့အုံနောက်ယောဂါရလို့နဲ့ကိုရလို့ဒီရလို့နဲ့ပြဿနာတက်ပြန်ပြီပူလာတဲ့အခါကျတော့ပူလာတဲ့အခါကျတော့ညစ်ပေလာတဲ့အခါကျတော့ရေမချိုးပေးရဘူးလားရေချိုးတယ်ဆိုတာပူနေရုပ်ကြီးပြဿနာတက်လို့ညစ်ပေနေတဲ့ရုပ်ကြီးပြဿနာတက်လို့ပြဿနာရှင်းမနေရဘူးလားရှင်းရပါဘူးစပြတိုက်ပေးရတယ်ကြီးချိုးပေးရတယ်ဗျာပြဿနာတက်လို့ပြဿနာရှင်းနေရတာဟုတ်ပြီလားဘာဖြစ်လို့ပြဿနာတက်တာလဲပြဿနာရှာတဲ့ခန္ဓာကြီးရလို့အဲ့ဒီလိုပြဿနာတက်လာတာဘယ်လောက်ကြာပြီလဲပြဿနာတက်လို့ပြဿနာရှင်းလို့ရှင်းနေရတာဘယ်လောက်ကြာပြီလဲဂင်းငံဝါလို့သဲစုမကပွင့်တာဖះရည်အတွက်လို့မရတော့ဘူးဖះတစုတစုက24ဟိုတယ်21သိန်းချေကြတယ်ပါရမီဖြည့်တာက4သိန်းချေ8သိန်းချေ16သိန်းချေကြတယ်တင်းတသိန်းချေဆိုတာတင်းနောက်မှာတုံညအလုံး140ကဘာပေါင်းကဘာရဲ့တတန်းကအလျားနဲ့73မှန်ရှိတဲ့ဒူးတယ်ရှိတဲ့ကြောက်တုံးကြီးကိုအနှစ်တရာကြာမှဝါခွန်နဲ့တခါပေါ့တာအဲ့ဒီကြောက်တုံးကြီးပါပြီးပျောက်သွားတယ်ဆိုတော့နှစ်ပေါင်းရေတွက်လို့ရပါမလားအဲ့ဒါကမှမြန်သေးတယ်တဲ့ကဘာပြက်တာနောက်ကြတယ်ဆိုတော့တင်းနောက်မှာတုံညအလုံး140တသိန်းချီအဲ့ဒါနဲ့၄သိန်းချီ၈သိန်းချီ16သိန်းချီနဲ့ကဘာတသိန်းဆိုတော့တရားဓမ္မတွေဘဝထပ်ရည်လို့ရပါမလားဘဝရရင်ဘာရမလဲပြဿနာရမေဘာရမလဲပြဿနာရပြဿနာတွေရှင်းနေရတယ်အဲ့ဒီအချိန်အခုချိန်ဒီခဲငါဘာလို့သဲစုမကလို့ရေတွက်လို့များတော့သဲပုံကြီးနဲ့နှိုင်းပြရတဲ့ဖွားရတွေဒါပွင့်သွားတယ်ခမားတို့ကြုတ်တော့အခုချိန်ဒီပြဿနာရှာတော့ပြဿနာနဲ့နေရမှหนีตาတယ်လို့ဖြစ်နေပြဿနာမရှိလို့ရှင်နေနိုင်ရဲ့လားရှင်းရှင်းလေးပါပါခမားတို့တောထွက်ပြီးတော့တောထဲမှာဧကစာရီတယောက်တည်းဘာမှမတောင်းတမကြောင်းမကြပဲနဲ့နေပါဆိုရင်ဒကာဓမ္မတွေနေနိုင်ပါမလားနေနိုင်ပါဘူးဗျာအခုຢာတဲ့ຢတ်ထဲမှာလူတွေစုပြီးနေတယ်ဆိုတာဘာတွေနေတာလဲပြဿနာကောင်းတွေစုနေကြတာဘယ်အိမ်သွားကြည့်ကြည့်ပြဿနာတက်ဘယ်သူသွားကြည့်ကြည့်ပြဿနာတက်မိုးလင်းမိုးချုပ်ပြဿနာမတက်နေဘူးလားနေနိုင်ပါဘူးဗျာဒီလောက်ပြဿနာတက်တာကိုအခုချိန်ထိမိုက်တွင်းနဲ့ပြီးတော့ရေရှည်လေစင်းခန္ဓာကိုယ်လောက်မိုက်တဲ့ပုဂ္ဂိုလ်ရှိပါမလားအဲ့ဒီလိုသုံးမပြီးတော့နေရမယ်ဟုတ်ပြီလားမြတ်စွာဘုရားဆရှိတဲ့အရိယာသူတော်ကောင်းတွေပြဿနာရှိသေးလားရှိပါဘူးဗျာဟောစဉ်းစားမယ်နော်ရှင်မောဂလန်တို့ရှင်သာရိပုတ္တရာတို့ပြဿနာထပ်တဲ့သေးလားမရှိပါဘူးဗျာဘဝရရင်ဘာရမလဲပြဿနာရဘဝရှိရင်ပြဿနာရှိတယ်ဘဝရှိရင်ပြဿနာရှင်းရမယ်အေးအဲ့လိုပြဿနာရှင်းရမဟာတဝကနဲ့တကွမြတ်စွာဘုရားကြီးသာတော်ရာဟုလာညီတော်အနန္ဒာညီမတော်ဗဒကလျာဏီညီတော်အနန္ဒရှင်မောကလန်တို့ရှင်သာရိပုတ္တရာတို့အဲ့ဒီပုဂ္ဂိုလ်ကြီးတထေသာဘိယံသာသမီးကြီးခီမာမိဘုရားကြီးတို့ယသောရယာထေရီဘိက္ခုနီမတို့အကုန်လုံးဘုံကံကြီးပြီးတော့လူယူသေးနေရတဲ့ပညာရှိတွေဘိုးတွေယူသေးစွာနေရတဲ့မကြောင်းမကြမတောင်းမတနေရတဲ့ပုဂ္ဂိုလ်ကြီးသူတို့ပြဿနာတက်တဲ့ဘဝကြီးကိုလိုချင်သေးလားเนาะမင်းစည်းစိမ်ကြီးနဲ့ခံစားပြီးတော့နေတယ်ဆိုတာတနည်းအားဖြင့်ဗာပြောတာလေပြဿနာရှာနေတာပြဿနာနဲ့မွေ့လျော်နေတာတဲ့အခုတော့အဲ့ဒီပြဿနာကိုသူတို့ရှင်းသွားတော့နောက်တော့ပြဿနာတက်သေးလားတက်ပါဘူးခင်ဗျာသူတို့တွေလွန်သွားပြီဖះကလည်းလေးသိချင်တဲ့ကဘာတသိန်းပွင့်ပြီးတော့ပြိဋိဗံပြုတ်သွားပြီတို့တွေဗာဖြစ်နေလေပြဿနာတက်နေတုန်းပြဿနာရှင်းနေတုန်းတနေ့လည်းမဟုတ်တနေ့လည်းမဟုတ်ပြဿနာရှင်းနေရတာအားမရကြသေးဘူးလားကိုယ့်အကူမေးရမှာဒကာဓမ္မတွေကိုယ့်အကူမေးရမယ်နော်ငါအခုလို့ပြဿနာတက်လို့ပြဿနာရှင်းရှင်းနေရတာအခုပြဿနာရှင်းလို့လည်းမပြီးတနေ့လည်းမပြီးနဲ့ဒီနေ့တိုင်းဒီတိုင်းပြဿနာရှင်းနေတာငါခဏခဏပြဿနာရှင်းတဲ့ဒီခန္ဓာကြီးအဖြစ်နဲ့နေရမှာငါရှက်ဖို့ကောင်းတယ်ကြောက်ဖို့ကောင်းတယ်ဘုရင်နိမိဘုရားတွေမင်းသားတွေတထေးတွေတကြွယ်တွေ
别在那这么看门呢，别在那心装假币。不要来这个，不要来这个，就是不要来这个嘞，不可能把家搞毛的路呗。没给十八斤的呀，大呗，啊，苦来这，我不要来这边毛不啦？都这个人嘛，你嘞不可能把家搞毛的，也没多不啦？八卦你咋嘞？别在那个十下斤的呀的，别在那没心没内在的。别在那这边，别在那叫标标，别在那心里呀的，大你妈你奶奶！还说这个人嘛的心脏，啊，咕噜呢，你人你人，有时候老跟多了，下不你家的是不是？地别在那下的，看那里家的一对叫，地别在那心呀的，某人某叫心心心，哎，路心的脑中把皮咋嘞？别在那吃的那里的，地没有个，屋没有个的要哪边？你你阿妈咪阿罗，咪西巴罗，咪西瑜伽阿罗，咪西别的那这边咪，咪西阿罗，咪西别的那么在乎啦。哪西罗，哪该罗，哪比罗，苏比罗，别的那这阿边咪，这别的那新的新路没阿罗，这你你的牛牛呢？别的那这比罗你阿巴比，身上罗，都这干什么的？对家宝多阿没可以。多西的多久路多该路熟的别的那这边米阿里别的那家的西欧呢别的那新的别的那新的来别的那这边米多久的是抓住在北上某五年纪念概念后金色的呢金色的呢啊的积极的就有呢多的金比较看呀哦别的那这路别的那新的别的那他的那边米哎呦呢看那家的阿德西的阿德边那龙西的那龙阿里路呢东镇的国大大是一般人嘛别的那东镇的就这么老了这老比哎呦这老的比一比呢别的那这都是要往花边米谁用多边米大家不理你这些不切呀边米那看我把鸡都呀边米别的那里这么老了那看我把鸡别的你在也了你在照顾别的那这比哭你看看着别的那轮轮的心路压着当我们记得路呗你家的婆婆爸爸长长期期你家哎呦别的那这大我你人别的那心呐、啊、心心的别的那不必得了的看家的脑中的跟上有个今天来的外地要路比多的再跟上谁要肉抓吧没抓哪有没抓哪有昨天听下的要好不好你跟等你跟谁的到户谁到你啊哎对那小嘛啊三一年好完面了要不着啊三一要不着啊这这背着把路啊这样嘛跟上要干别的别的那这么别的没有了啊你这嘛西亚罗抓吧哦啊给跟上要干嘛便宜地方你爸妈妈的一步别要要过度吧都你们跟上要干压力说了嘛别的那新路没有西亚文的别的那新路没有新路亚们别的那风你没有还得加上嘛彭尼亚东恰啊东恰呢那从对比时候咱那工地那么别的那这的彭尼没病了哎那从别的那彭尼的心啊啊里路呢谁用这的时候把比路呢别的那这路跟啥有个压着跟啥的个不拉比啊这里苏呢抽的路呢没弄来弄不别的那这么牛了他们要弄啊里别的那没得不路不要那么了啊哭着别的那心路压着婆婆爸爸得得了了长长期期冰冰寻寻的没那家伙了在那卡里里里蓝小里一张里卡里啊哪有里大里的米里的冰冰的鸡来别的那这来了压着你的心背来逼多里一里子里里阿里龙的人他人啊你瞧人得到你人的阿里看那故意啊闹松了你鬼没呀啊别的那这把比跟上要个来收要的卡的谁用不比谁用来要个看面都一张卡比了那靠不了你那钱啊比把鸡母的准备他的给你这边的就比那里装装比较没超拉比跟上要个批了别的那带着哎别的那个鸡母准的变形了鸡母的看呀他给妈在咱们这边的他给那老庄呢怎么看样了别的那心呢别的那心做的了他秀了的了他秀了看见都乱不了没地方不如一直的你家长来不
ူတွေကြည့်အေးစီစီပဲတော့မအေးစီလို့မြတ်စွာဘုရားရှင်လက်ထက်ကထွက်သွားလိုက်တာရှင်သာရိပုတ္တရာရဲ့ညီမသုံးယောက်ဇာလာတိသူပဇာလာဥပဇာလာတဲ့ဂရီ80ကျွယ်ဝတဲ့တထေသမီးတွေ16နှစ်19 18အရွယ်တွေပေါ့အဲ့ဒီအရွယ်ပုဂ္ဂိုလ်တွေကရုံတုံးပြီးတော့ဘိက္ခုနီမဝတ်ပြီးတော့တောထွက်ပြီးတစ်ခက်တဲနှံနဲ့တစ်ခက်တဲနဲ့တရားအားထုတ်ကြတယ်သူတို့အိမ်မှာစားဖို့တောက်ဖို့အစဉ်စဉ်သူတို့ခေတ်ကကျွန်ခေတ်ဆိုတော့ကျွန်ငါမွေကျွန်မင်းအလုသမားရှာဖို့လိုသေးလားမလိုဘူးအဲ့တော့တရားသွားရှာတယ်ဆိုတာအိမ်မှာပြဿနာတက်လို့သွားရှာတာလားသူလိုချင်တဲ့အိမ်တော်မရလို့ပြဿနာတက်လို့သွားထွက်သွားတာလားမဟုတ်ဘူးအခုခေတ်ကပြဿနာတက်ဇွဲကျိုးချသေးတယ်ဟမ်အေးအဲ့တော့ပြဿနာတက်တာအလုသမားလည်းပြည့်စုံတယ်စီးပွားလည်းပြည့်စုံတယ်ငငယ်ရွယ်ကျမ်းမာကြီးလည်းပြည့်စုံတယ်ဒါပေမဲ့သူတို့ပြဿနာတက်တာသိမသွားဘူးလားသိသွားတယ်တကြောင်ဒီပြဿနာရှင်းမယ်ဆိုပြီးတော့နံပါတ်1ဘယ်ပြဿနာတက်တာလဲခေါင်းသပင်ရှိတဲ့ပြဿနာတဲ့အခုနောက်ကတက္ကမကြီးတွေခေါင်းသပင်ရှိတော့အိမ်အောင်ကြတော့ပြဿနာတက်မနေဘူးလားကဲဘယ်နဲ့လဲရှေးရဆရာလေးတွေကခေါင်းရှင်းတော့ပြဿနာတခုရှင်းသွားတယ်နာဂနဂတ်ဒီဆွဲကြူတွေလည်းမလို့တော့ဘူးဆိုတော့အဲ့ဒီအတွက်ကြောင်းကြကြလည်းမလို့တော့ဘူးပြဿနာရှင်းမသွားဘူးလားရှင်းသွားပြီမော်ဒယ်ဒီဝတ်တဲ့အဝတ်စားဒီဇိုင်းမျိုးစုံနဲ့ဝတ်ဖို့ရောလိုသေးလားပြဿနာရှင်းသွားပြန်ပြီဆရာလေးတွေဆိုတာပြဿနာရှင်းနေတဲ့ပုဂ္ဂိုလ်ဟုတ်ပြီလားမြတ်စွာဘုရားရဲ့သမီးတော်သားတော်တွေကပြဿနာအပေါ်လို့မရှာတော့ဘဲနဲ့ငကိုရှိတဲ့ပြဿနာတော်မှရှင်းနိုင်သမျှရှင်းထားတာအရိယာနေပြီးတော့ဘယ်ပြဿနာတက်လာလဲဆိုတော့စိတ်အထင်းမှရှိတဲ့ပြဿနာတဲ့သူတို့ရဲ့သားတွေသမီးတွေရှင်သာရိပုတ္တရာညီမသုံးယောက်ကြမ်းလဲကြမ်းပါတယ်ချမ်းလဲချမ်းသာတယ်သို့တော်လဲသူတို့ရဲ့စိတ်ထဲမှာတာယာတဲ့အာယုံကာမဂုဏ်ကိုလိုချင်တဲ့လောဘဒုက္ခအာယုံကိုလိုချင်တာလောဘစမ်းကျင်ပဲအာယုံနဲ့ပေါင်းစားတော့ဒေါသသူစမ်းကြည့်ပဲအာယုံနဲ့တနုံ့နုံ့ခံစားတော့ဒေါမနတာဆိုတဲ့အဲ့ဒီမိဒီတော့မရှိဘူးလားရှိတယ်အခုတရားနာတဲ့ပြည်သားကြီးကမရှိဘူးလားသူတို့လောက်ချမ်းသာကြလားသူတို့ကစီးပွားရေးတွေပြည်စုံပြီးချမ်းသာနေတယ်အဲ့ဒီအာယုံကာမဂုဏ်ဟာတဲ့အမြဲပိုင်တာမဟုတ်ဘူးတဲ့ခဏပိုင်တာတဲ့ဒါပြင်ချမ်းသာတဲ့တထေးကြီးဗီလီယံပေါင်းများစွာချမ်းသာတယ်ဆိုတနေ့ကို10သိန်းမှဓမင်းစားနိုင်လားပစိုးဓမင်း10ခွင်းထဝင်နိုင်သလားစိန်ဘရကြီးနှစ်ပိတ်သာလောက်ဝင်နိုင်လားတစ်ဖက်ကိုငကတ်10သာဝင်နိုင်သလားဝင်နိုင်ပါဘူးတဲ့ရတဲ့ပတ်စံนี่ပုံထားတာပါတဲ့အိမ်မှာထားမှာကြောက်တော့ဗန်သွားအားထားရတယ်နော်တော်ကြတော့ရီမီလောင်မှာကြောက်လို့တကုတ်ခိုးမှာကြောက်လို့ဆိုပြီးခိုင်ခိုင်မာမာလောက်ရပြန်ပြီငလင်းလုံးရင်လုံးမှာကြောက်လို့ဆိုပြီးတောင်းတော့တင်းတင်းဆောင်းအောင်ပြန်ပြီအဲ့ဒီလိုနဲ့ပြဿနာငြင်းအောင်ရှာတာသို့တော်လည်းပဲသူတို့ရှာတဲ့ပြဿနာကမပိုင်ဘူးမခိုင်ဘူးရှင်သာရိပုတ္တရာရဲ့ညီမ၃ယောက်ကြတော့အမြင်ပန်းပြဿနာသဘင်ပြဿနာယရဏပြဿနာနန္ဒာလိန်ခြင်းပြဿနာတီဆိုခြင်းကာမုတ်ခြင်းပြဿနာအဲ့ဒီပြဿနာတွေအကုန်ရှင်းပြီးတော့တပိတ်တလုံး30တော်သင်္ကန်းနဲ့စိတ်သေးရှိတဲ့ပြဿနာကိုရှင်းပြီတရားဓမ္မတွေတရားထုတ်တယ်ဆိုတာဘာလို့တာလဲစိတ်ထဲမှာရှိတဲ့ပြဿနာကိုရှင်းတာခမားတို့ကြတော့စိတ်ထဲပြဿနာရောအပြင်ပြဿနာရောခန္ဓာအပြင်ရဲ့ပြဿနာအကုန်လုံးတပြုံကြီးဝိုင်းတက်နေတာအဲ့ဒီလိုဝိုင်းတက်တာကြီးကိုပြဿနာတက်ခံပြီးတော့တစ်နေ့တစ်နေ့သိမဲ့နေရာသွားကြတယ်အဲ့ဒီလိုနဲ့သွားကြတာနေရင်ထိုင်ရင်နဲ့အနေချောင်းသလိုနေရင်ဟိုဘက်လဲလိုက်ဒီဘက်လဲလိုက်အေယာကုန်းနဲ့နေလဲရက်တောင်ခတ်လိုက်အညောင်းဖြစ်လေဈေးကုလေပြုလိုက်ပြင်လိုက်ဖာတိပြတ်ဆက်မြကြီးလေးကလိုက်သွားတူလေးတက်လိုက်နော်အဲ့ဒီလိုနဲ့ဖာတိပြတ်ဆက်ပြုပြင်တာပြဿနာတက်တော့ပြဿနာကိုရသလောက်တော့လိုက်ဖုံးဖိဖုံးဖိဖုံးဖိနဲ့နောက်တော့ဘလို့မှဖုံးဖိလို့မရတော့သေမဲ့ယောဂါလဲကြာရောဖုံးဖိလို့မရတော့ဆေးရုံသွားမအရဘူးလားဘာဖြစ်လို့အတားလဲအိမ်မှာနေရင်းနဲ့ရက်ွက်ထဲမှာရှိတဲ့မျိုးလေးလေးမှာရှိတဲ့ဈေးကန်းနဲ့မရလို့ဈေးယုံကြီးသွားပေါ်ပါပြီပြဿနာတက်လို့ပြဿနာသွားရှင်းခိုင်း
ရှိတဲ့ပတ်စံရှာလို့ရတဲ့ပတ်စံနဲ့မရှိတော့လဲပေါင်းနှံရောင်းပြီးတော့သွားပြီးတော့ရှင်းခိုင်းတာဇေယောင်ကကီမိုနဲ့တွင်လိုက်ပြဿနာရှိဟိုနဲ့ရှင်းလိုက်အဲ့ဒီကီမိုကြောင့်တော့အုံနောက်နဲ့အောင်ကျော်တွေထိခိုက်လိုက်ဓာတ်ပင်လိုက်ပူလိုက်၆ကတ်လိုက်အသားတွေ၆ကတ်လာတော့ပူလောင်ပြီးတော့နောက်ဆုံးဘာဖြစ်လာလဲအစာစားလို့ရသေးလားအစာစားလို့မရတော့ပိုက်ကနေမသွင်းဘူးလားသွင်းတော့ပြဿနာတက်မနေဘူးလားဩတက်နေတယ်နော်အဲ့ဒီတော့ကြမှာဩငါအရင်လို့လွတ်လွတ်လပ်လပ်ကြမ်းကြမ်းမာမာနေကျင်လိုက်တာလို့မတောင်းတဘူးလားတောင်းတာတိုင်းရရဲ့လားမရတော့လေဆင်းရပြန်ပြီပြီးရဲ့အပိယိတံမယောကောဒုက္ခဒီပိုက်ကြီးတန်လန်းနဲ့မနေကျင်မဲ့နေနေရပြန်ပြီအဲ့လိုနေရတော့အရင်လို့ပိုက်မရှိပဲနဲ့လွတ်လွတ်လပ်လပ်နေကျင်တယ်လို့တောင်းတတယ်သို့တော်လေတောင်းတာတိုင်းရရဲ့လားမရတော့လေဆင်းရဲပြန်ပြီတနှုတ်နှုတ်ဖြစ်မလာဘူးလားချောင်ရဲ့လားအခုလို့မချောင်တော့အခုနေကတော့သွားလျာပါနေတော့အမြဲတမ်းပါနေထင်းနေတာငါကိုကြီးငါသွားလို့ရသေးတယ်စားလို့ရသေးတယ်ငါခန္ဓာဝီသေလို့ရသေးတယ်အဲ့ဒီလိုနဲ့သေလို့ရသေးတယ်သွားလို့ရသေးတယ်နဲ့နေရင်းနေရင်းနဲ့သွားလို့မရသေလို့မရအောင်ခန္ဓာကြီးကပြဿနာရှာပြီအဲ့ဒီတော့မှဆရာဝန်နဲ့ဈေးကူပြီးပြဿနာရှင်းတယ်ရှင်းနေကြတော့စေးစားတဲ့တန်းမလုံမရှင်တဲ့နေရာတဲ့တန်းအချွေးတွေကြက်နေတဲ့တန်းအသေးကင်စားဆိုတော့ပူပြီးတော့မီးစာကြီးနဲ့ထိုးနေတဲ့တန်းလှုပ်နိုင်သေးလားအဲ့ကြတော့မှလက်ကလေးနည်းနည်းဆန့်ပြီးပါအောင်အများကြီးလားနည်းနည်းလေးလားဦးစင်းကဆေးရုံနေလိုက်ပြီးတော့သေကန်ဒီလူနာတွေလိုက်ကယ်နေတော့သေကန်ဒီလူနာတွေနဲ့တင်းတင်းနီးဖြစ်နေတာနော်ဦးစင်းတခါတလေမြို့ရဲကကန်တော်လေးရက်ွက်တယ်ပြင်တော့အခုလို့ကြွားဟာဘေးဘကြည့်ရင်တော့တကယ်တတိတွေစိတ်ငြိမ်နဲ့တိတ်ဆိတ်တဲ့တာမန်လူတွေသွာလာမှုမရှိတဲ့ရက်ွက်ကြီးပေါ့တိုက်ကြီးကလည်းကောင်းပြီးတော့ပန်းချာကြီးနဲ့ငြိမ်သက်လိုက်တာဩအမြင်မှန်းကြီးတော့တော်တော်ချမ်းသာလာနောက်တော့ဆရာတော်တဲ့ဒီရင်ကြွမှာဗျာတဲ့ဩဒီရင်ကြွမှာဆိုတော့ဝင်သွားတာအထဲထဲကြတော့စိန်ရောင်းတဲ့ဓကမစိန်တိုက်ကဓကမကြီးအသေးကိစ္စပကြီးရောင်ပြီးတော့နေတော့အဲအဲနဲ့နေတယ်ဒကာဓမ္မတွေဘာဖြစ်နေလဲပြဿနာတက်မနေဘူးလားအသေးကြီးရောင်ပြီးပကြီးကိုထိုးတော့ထိုးပြီးတော့ထဲထဲကတွန်းထားသလိုဖြစ်တော့လှုပ်နိုင်သေးလားတဲ့တဲ့ထိုင်လို့မရဘူးတဲ့တဲ့ထိုင်ရင်အသေးကြီးကထောက်တော့မခံနိုင်ဘူးပြဿနာတက်ပြန်ပြီတဲ့တဲ့ထိုင်မရတော့လဲနေမယ်ဆိုတော့လေလဲမယ်ဆိုရင်ပကြီးကော့တဲ့တကာကြတော့ပြဿနာတက်ပြန်ပြီအဲ့တော့ထိုင်ရင်အရိယာလည်းမဟုတ်လေတဲ့အရိယာလည်းမဟုတ်ပဲနဲ့မကုန်းမကွာကြီးနဲ့နေရပြီဒကာဓမ္မတွေလွတ်လပ်ရသေးလားပြဿနာရှင်းလို့ရသေးလားအနေချောင်သေးရဲ့လားနေသာသေးရဲ့လားဒီနေ့အဲ့ဒီဂိမ်းဆိုင်မှာပြီးလို့လွတ်ပါမလားလွတ်ဘူးနော်ခေါင်းထဲတည်တည်ကြာကြာထဲ့ပါငါရဲ့လွတ်လပ်ခြင်းသည်အမြဲမဟုတ်ငါရဲ့ပေါ်ပါခြင်းသည်အမြဲမဟုတ်ငါရဲ့ချောင်ကြီးခြင်းသည်အမြင်မဟုတ်ငါသည်မပေါ်မပါမချောင်မချိပဲကျင်းကျင်းကြက်ကြက်နဲ့ငါနောက်ဆုံးနေရတော့မယ်မသိကြဘူးလားဥသိင်ပြောတာသိကြတယ်အဲ့လိုဆိုတရားဓမ္မတွေအဲ့ပြဿနာဘယ်လိုရှင်းဆရာဝန်လည်းကုတော့ကုတာပဲခွဲလေစိတ်လေတော့ဆေးတွေသွင်းလိုက်တော့ကြမော်ပြီးတွေထုတ်လိုက်တော့ကြကီးမှုတွေသွင်းလိုက်တော့ကြဓာတ်ကြီးလိုက်နောက်ဆုံးတော့ဘယ်လိုဖြစ်လာလဲခရောင်ကရန်းတွေဖြစ်လာပြီကိုရတဲ့လက်ကညောင်းလာတော့ကိုယ့်ဘာကိုမဆန့်နိုင်ဘူးအဲ့တော့အရကူပါလူပိုင်းဝါဆိုပြီးတော့နည်းနည်းလေးဆန့်ပေးပါအောင်ဆိုကြွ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 နဲ့သူများကူမှလက်ကလေးဆန့်လို့ရအဲ့လိုဆန့်လို့ရတဲ့နေရာနေကြကြနေတော့ဆန့်တာကလည်းညောင်းလာတော့ပြဿနာတက်မလာပြန်ဘူးလားအဲ့ကြတော့နည်းနည်းကွေးပေးပါအောင်အများကြီးလားနည်းနည်းလေးလားနည်းနည်းပါခင်ဗျားတို့နောက်တော့နည်းနည်းဆိုတာအဲ့ဒါလိုမှာအဲ့ဒီချိန်မှာစိန်တုံးကြီးဗရမယာတုံးကြီးပေးတော့ငြိမ်းချမ်းပါမလားစိန်တုံးနေဗရမယာတုံးနေထောင်းတိုက်တော့ငြိမ်းချမ်းပါမလားဘွေတူးကြီးတစိတ်ကြီးတွေအုပ်ထားတော့ငြိမ်းချမ်းပါမလားရွှေတွေမျိုးတွေကဝိုင်းပြီးတော့မထားတော့ငြိမ်းချမ်းပါမလားမိမိပါမိမိရောလှုပ်ရှားနိုင်သေးလားမလှုပ်ရှားနိုင်တော့ဘူးအချင်းချက်မိပြီကျေဝန်းလာတဲ့ကဘာကြီးမှာကြီးမြောင်းလာတဲ့ကြောတနရာစာနဲ့အချင်းအကျက်နဲ့ပြတနာဘောင်းဆောင်တက်ပြီးတော့ဘဝဆုံးသွားပါတော့မယ်ပိုက်ကလည်းတန်းလာနှာခေါင်းကတ်တော့ဦးစင်း
मेरा लो हो बारे मीना दुखी डा सेले हो बाजे उदामो नागे मटाई मी आई मैं योगा भी तो सिंहजी उसने तो अभी तो हो रहा बल्ले लानी ले दीपका न्याबल्ले के छांगो लुनिया का पान बाइटी स्वच्छ ऐनी दीपसोली स्वच्छ दी न्याबल्ले का स्वच्छ ये दीपका लुनिया का लली जाऊने स्वे दी बेबे का स्वच्छ ये बेबे का लुनिया का लली जाऊने पान स्वे निया बल्ले लानी गुद लुपी ना खाऊं बाइट लान भी तो जानी तो यारा वो यारा जिंजा पी में लाऊला सगा मचा दे नौ सौ छिया नौ सौ खीगा เอ้กวยมัดผิดတော့ဟာလေလို့ရှင်ဟိုဘာကြောက်ဟဲ့တယ်လို့ကွဲသွားတော့သွေးတပေါက်ကြလာတော့မျက်ရည်ကြအဲ့တော့မဟာနိုင်တော့ဂုံးရေဆော့ပြီးတော့နှခမ်းလေးတော့မနေရဘူးလားပါပြီလို့လဲပြဿနာတက်နေလို့ရေမတော့ရောရင်းနေပူပြီးတော့ပူလို့မိစာကြီးထိုးတယ်လို့ခံစားရပြီအစာအိမ်ကြီးကလည်းအစာမရှိတော့အက်စစ်တွေလောင်ကျွမ်းပြီးတော့မိဘုံကြီး ဖွဲ့ပြီးအုံးလိုပူလောင်နေပြီးအဆုတ်ကလည်းစုနေထိုးသလိုဓာတ်နဲ့မုန်းသလိုဥရေကလည်းလီးဖြတ်နေသလိုအသားတွေကလည်းအကွဲမတားဖြစ်လာပြီးနောက်တော့ကဲပါယူပါလို့ခေါ်နိုင်သေးလားမြေလုံးဖွင့်နိုင်သေးလားပါဇက်ကပြောနိုင်သေးလားခမရတို့ရဲ့လွတ်လပ်ရေးတွေအတိတ်ကြတော့ဆုံးရှုံးပါပြီချောင်းချောင်းချီချီနဲ့အနေချောင်းနဲ့ပုံကိုယ်တွေရဲ့နောက်ဆုံးခရီးက อันนี้จับပြီးတော့ဘဝဇာတရားပါတော့ပဲအဲ့ဒီလိုတာတကာဓမ္မတွေမဖြစ်မနေကြုံရတဲ့အဲ့ဒီအချိန်မှာခင်ဗျားတို့တက်တက်ပြဿနာဘယ်လိုရှင်းမလဲပြဿနာကတော့ဒေချာဘောမတက်ဘူးလားတက်ပါပါဘုရားအဲ့ဒီပြဿနာအတွက်ဘယ်လိုရှင်းမလဲဘယ်အထောက်ထားဘယ်အားကိုရှိလို့ခင်ဗျားတို့အေးစစ်စစ်နေကြတာလဲသဘောပေါ်ပြီလားအေးဦးဇင်တရားဟောတတ်တာမဟုတ်ဘူးစကားပြောတတ်တာ တရားဟောတာဓမ္မဆရာတို့ရဟောတာတယ်ဓမ္မကြီးယောက်ကဟိုဓမ္မကောသကတရားကျင့်ဖို့ပဲနှိုးစော်တာတော့အယောင်မရှိအတောင်မရှိပေါ့ဗျာအေးသို့တော်လည်းပဲခင်ဗျားတို့အခုတရားနာတဲ့ပိဋကကြီးသေမဲ့လက်မှတ်ကြီးမဲမနိုင်ဖ ೇನೆ ပေါ့နေတဲ့အောင်ပါလေငါသေဖို့မြန်ဟုတ်မဟုတ်ပါမလားသေမသေပါမလားဆိုတာရှိသေးလားမရှိပါဘူးမဲနိုင်စရာမလိုအောင်ပါလေကပေါ့နေပြီသေမဲတဲ့ လူရရှိသလားရှိပါဘူးဖတ်ပြေးစရာနေရာရှိသလားရှိပါဘူးကဲမဲ့လူလည်းမရှိဘူးနောက်ဆုံးဒီခန္ဓာကြီးကပြဿနာမျိုးစုံတက်ပါတော့မယ်တဲ့အသားတွေကလည်းအကွဲမတမိလျှို့သလိုအသေးကလည်းအဆူးနဲ့ထိုးသလိုနှာခေါင်းတွေကလည်းကြောက်အားတွေကလည်းကြောက်နှာခေါင်းတွေကလည်းပိုက်တွေကတင်းအဆွဲကအချွဲကကြက်လှုပ်ပြလဲမရနဲ့ငါးလုံးငါးပြန်နဲ့အော်ဟိတ်ပြီးနေရတော့ပြဿနာတစ်ကိုယ်လုံးတက်မလာဘူးလား ไอ้ปยัตนางูเนี่ยชินุยาเนี่ยเราพูดเนาะอ๋องาดีดีย่าได้ขันธ์นี้เต็มแม่เนี่ยตั้วผู้ด้วยนี้สินี้สินตက်ๆปยัตนาโกขณะตက်ๆปยัตนาขณะพงขณะตက်ๆปยัตนาขณะพงไอ้ฉินลาไปสวยไม่ไอ้อะไรก้องนี่ไก่เสร็จที่ทูมะล่ะอูล่ะไอ้ตัวจองปยัตนาตက်ๆไอ้เสร็จสว่าปยัตนาชิไม่ไปอ่ะอูล่ะอ๋ออะไรโหลเนี่ยโมชุดอไอ้เลยโมลิ้นเนาะสีจ่อเลยท้าเลยสีบัวชาเลยซาเลยตอกเลยอยู่เลยปอกเลย တော့ကြပူလာတော့ပေလာတော့ရေချိုးလေအဲ့ဒီလိုနဲ့တနေ့တနေ့ပါထူးလေနောက်နေ့ကြတော့လဲဒါပဲမဟုတ်ဘူးလားမှန်ပါဗျာနောက်နေ့ကြတော့လဲဒီဟာပဲဒီခန္ဓာကြီးသေမဲ့အချိန်မရောက်သေးလို့နေခွင့်ရတဲ့အချိန်မှာဒီခန္ဓာပြဿနာတက်တာရှင်းနေရင်းနဲ့နောက်ဆုံးဒီခန္ဓာကြီးကပြဿနာရှင်းလို့မရအောင်နောက်ဆုံးပြဿနာရှာတယ်ရှာတဲ့ပြဿနာမှာရှင်းလို့မရတော့ဘူးနဲ့ ပြဿနာမှာအလူလေခံပြီးတော့သေမသွားဘူးလားသေပါပါဘုရားဘဝရဲ့အဓိပ္ပာယ်ဒါပါပဲဘဝရတယ်ဆိုတာဒါပါပဲတဲ့ဘာမှန်းတန်ဖို့ရှိလို့လဲဒီထဲမှာအိမ်လုံးပြူထားတဲ့ပုံကိုယ်တွေပါတယ်ဦးဇင်းတို့အိမ်လုံးမပြူထားဘူးအခုငုတ်တုတ်ထိုင်နေတော့ခင်ဗျားတို့ပြူထားတဲ့အာယုံကာမုံကခံစားရတဲ့အရာဓာတ်တွေအခုရှိသေးလားရှိပါဘူးစားလို့ကောင်းလိုက်တဲ့အရာဓာတ်ကရှိသေးလားရှိပါဘူးကြီးလို့မြင်လို့ကြားလို့ တို့တွေးလို့ဆက်ဆံလို့ရတဲ့ကောင်းတဲ့ကောင်းတဲ့ဆိုတဲ့ကောင်းလိုက်တာဆိုတဲ့အရာဓာတ်တွေအခုရှိသေးလားရှိပါဘူးဘာမှမရှိပါဘူး
Adi luna ni do, dene tiri kau, dada, kau ni dah surari sih di lah. Masih do bener, Emily sura orari do, ni sedari, ya sedari do, siwari. Kau mau no biu biya biu ni, tiang dada, ya sedari do, lay siapa lu di lah. Lulu ya bi dah jiba. Ailu sini dekara mari ba, ye jid le. Kamiaru pasang masih dia, ko aku siapa ya me, no. Ni dah betul dah aku aku dia me, thamin sabu ko aku lo me, siwan dua ra ko biasa na ko siapa me, mimi ni ye thayin ko aku biasa na siapa me, tapi ni dia kajaru kamiaru bane sim le. Dia unda de pinchan ne, wiranan ne, tu itu adi biasa na siapa siapa ni la, jangan hari ni siapa ni la. Anak bawa ni sih nai lah, tapi bawa ni sih mule. Siapa sih itu lah? Tadi bawa kemarin tu, ini ngaji a, ini sedai ni bawa ni nyane ni dia. No biar sih ni biar bawa ni ni jara. Di dia kaman ni selu biasa ni orang di dia ka. Telah me biasa na ini dia amak ganja sih lu ini ni jara lah. Benar le? Ayo dekat nama ni, awak bayi tandera asura hari malam awi. Dengan ni mah pulai dah soin, pulai dengan ajar. Mereka nak dana zaman, mibo ni tu awi. Di dua lepas kuliah, kami ada ayam madua lah, madua macam jauh. Si madua bapak lu di dalam so, jenharau di dalam, jenharau di dek. Di sini lawi amuya bawa mudi biru bawari pide. Kami cila bawari sebab lemian ya. Dia ni dia memihai menerima musuh juga inang biru. Ayo inang biru ini, sanjung bet dia ni tuilai. Dia ni dia yang pido dorari pide malau la. Ayo dorari pide ni lemian ya longu. Dapung ya thali mesuisin. Bila biru hari dapung udro biar mesu hari bawa babung ini pide. Yang lain biru biru, macam ini anjay menipu lah. Ada babu ni ni tu dulu, belu bong tu ye bong ni bawa malau lah. Ada si ni tu belu bawa tu ye bawa. Besi ka, beyo, bey bawa bey kana. Kui ni tu le kana ka, kui si bawa. Sekarang mari kui si surah belu si. Mina ni balai, hau me. Sama soalnya, tuju mian sah dala, kai sah dala. Ada kuih zaitun. Kuih itu kau ni dekau tu lusi mahaunya ulah. Alangkah ni le, ramu ni haun ni ulah. Ayo tu haun terlau terlau ni, milusi ni mian ni masa sama ni, doa ni sesa ni sejauh, tu sejauh dana bebuaya. Macam kuih sura le luar pih, guna ruah. Kan jauh ni hoh mau doa ulah, biar mau doa ulah. Yusin biar ramu bu, ada dekai zaman ni, dekai piya di, hobi lah. Di dalam ini bi ni luya apa mana? Ada mama mai, kau jauh dari pasien. Udinya sponsor dekai mai ya, tengah jin suruh, wah suruh dari pasien suruh tengah jin, dia aje boleh korang, nak halau ni ni. Nampak dua ni mau jalan udinu, anak lu ni dua hari lajin. Tua day ni jauh ni, luar deh ni sih tengah badai ya, sunlaw ni, sunin law ni. Dugu dugu, aku tu gembi tu, kudu dia ni luar tu, day nabi yau mesobi, nabi tua matau la. Tapi dah jadi kudu dia ni main la. Tapi, wira naga ni tanah dah melihat jang yo, tak ada tu amigo nenek bapa pi marah ni, yosin pi aku bolara ada tercacin. Kau biu ke deh, si dana susu caca dia, mui biau tua bima, kau mui deh dah ikan ngam mui deh lah. Tu yau jago, nyajin ho bahu deh nenek bapa bim. Tu saya mah, lalu temali dia, le si deh macam ni kan, nenek bapa biar alih dia. Ari si dana alih dia, tu aduh, tu dia kacara, nampai dia bahu deh, lagu muni biu berhau lah. Kami ada wah barimya, si cawi ni jalan. Kumaga ni je tengah badi ya sunlong ni sunin ni, cakap nak ayah nak ni, kau tu yang na aku tu mungkin mula. Eh, kami ada tu logiknya lah, sebab
ူလောက်လူနိုင်သလားသူ့လိုပဲလူနေသလားဒါပဲစစ်ဒါတောင်မှမလွတ်ဘူးဦးဇင်မန္တလေးမှာတရားသွားပြတော့ဦးဇင်တက္ကမကြီးရဲ့ဆရာတော်ဝေဘုံလွန်ရမဆရာတော်ကြီးသွားကြတော့သွားကြတော့ဦးဇင်တရားဟောတဲ့အကြောင်းပြောတော့ကိုတော်တဲ့တရားဟောစာလေးရအောင်တပြီးတော့တရားလက်ဆောင်ပေးလိုက်မယ်သူရဲ့တငယ်ချင်းဆရာတော်ကြီးရဲ့တငယ်ချင်းယန္တဘာကျောင်းတိုင်ဘုန်းကြီးသူကပြန်ပြောပြအဲ့ဒါကိုဦးစင်းကိုတဆင့်ပြောတာသူရဲ့တငယ်ချင်းကျောင်းတိုင်ဘုန်းကြီးကျောင်းမထိုင်ခင်ကသူရဲ့မူလဆရာတော်ကြီးကသူ့ကိုကျောင်းအမဲ့ဆရာတော်ကြီးကပိဋကတ်ကြီးပို့ချပြီးတော့ဘာသာသာသနာရေးမှာရှီတန်းကနေရွရွချုံချုံနဲ့သာသနာပြုတာนิบอง450လောက်ကြာခဲ့ပြီ။ကျမ်းမာကြီးမကောင်းတဲ့အခါကျတော့သူကတပည့်ကိုခေါ်ပြီးတော့ကြောင်းအပ်ပြီးတော့သူ့ကိုပြုစုဆောက်ရှောက်ခိုင်းတယ်။ပြန်တော်မူသွားတယ်။ပြန်တော်မူသွားတော့တကြိုပြီးတော့ကျောင်းတိုင်သူ့တပည့်ကျောင်းတိုင်ဘုန်းကြီးကဒုဆရာတော်ကြီးကတော့ပိဋကတ်တွေပို့ချတော့ဘာသာသာသနာရေးမှာနေနာငါလာရိုးချုံလုံးသွားတာသီလလည်းစင်ကြယ်တယ်။ကာမဘုံမဖက်အပြစ်လည်းကင်းတယ်။တန့်ရှင်းတဲ့အတွက်ကြောင့်အခုတော့ဆိုကောင်းတဲ့ဘွားတော့ရောက်တော့ပြီလို့ညကြတော့တွေးတယ်မနေ့ကျတော့ဆုံးကန်ထွက်တယ်ဆုံးကန်ထွက်တော့ဆုံးကန်အင်တိမ်မှာရောက်တော့အဲ့ဒီအင်ရတကာကြီးကိုဝင်ပူးပြီးတော့ပြောတယ်ဘယ်ကကောင်းအောင်ရောက်အောင်မလဲကွာတဲ့ငါပိတ်တာဖြစ်နေတယ်တဲ့အာဒီလောက်ကြီးပိဋကတ်တွေပို့ချပြီးကုသိုလ်တွေလုပ်သီလတွေစင်ရဲသားနဲ့ဘာဖြစ်လို့ပိတ်တာဖြစ်ရတာလဲလို့မေးတော့မိဒကကုသိုလ်တွေกว่าလို့ပြောတယ်ဒကာဓမ္မနေမိဒကကုသိုလ်ဆိုတာပါတယ်ဒီအဲ့ဒါပဲเนาะဘာမှမသိအလကားနေ TV ပဲကြည့်မယ်ကိုရီးယားကကြည့်မယ်ပိဋကဘာသာပြန်နေရှိတယ်မြတ်စွာဘုရားရဲ့အနှလုံးသားကြီးမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးအဲ့ဒါကြီးပူဇော်ပါကြတော့ဘာမှမသိကိုသာသမီးကြီးလည်းဘာမှမပြောတတ်ဘူးကိုယ်ကလည်းဘာမှမသိတော့အကုန်ခွက်မောက်နေတာသာသနာကြီးကွယ်နေတာအဲ့တော့မှမိဒကဆိုတာပူပြီးရေနွေးရပူပူကြီးထဲကြတယ်နောက်တော့အေးကောမသွားဘူးလားပူတာနဲ့အေးတာနဲ့မိတ်တကဖြစ်မလာဘူးလားအပြန်အလှန်ဖြစ်နေအေးအဲ့လိုပဲတဲ့ကုသိုလ်နဲ့အကုသိုလ်လည်းဒီလိုပဲတဲ့ရှိကကုသိုလ်လုပ်တယ်နောက်ကအကုသိုလ်ဖြစ်တယ်ရှိကကုသိုလ်လုပ်တယ်နောက်ကအကုသိုလ်ဖြစ်တယ်ရှိကအကုသိုလ်လုပ်တယ်နောက်ကကုသိုလ်ဖြစ်တယ်ရှိကအကုသိုလ်လုပ်တယ်နောက်ကအကုသိုလ်ဖြစ်တယ်ဆိုတဲ့စရုပ်ကစရုပ်ကနီးစွာရှိပူရိမာပူရိမာအကုသလာဓမ္မပုရိမာပုရိမာကုသလာဓမ္မပစ္စည်းမာနံပစ္စည်းမာနံအာကုသလာနံဓမ္မနံဆိုလာတာပထမမိတ္တကကုသိုလ်ဆိုတာဒီဆရာတော်ကြီးကဘာလုပ်တာလဲဆိုသူတလောက်ကြီးသာသနာပြုနိုင်တယ်ဆိုတဲ့အထဲထဲမှာစိတ်ကလေးဖြစ်တဲ့မာနာတဲ့အတ္တမိမာနာတိတ်တခိုးလေးဖြစ်တဲ့စိတ်တဲ့ပိဋကတ်ဒီလဲပူဇော်တယ်သီလလဲစင်ကြယ်တယ်သာသနာပြုလုပ်ငန်းတွေလဲရိုးရိုးချွန်ချွန်လုပ်လာတယ်အဲ့ဒီတော့ကုသိုလ်များပြီမဲ့ငါဒီလိုပြုနိုင်တယ်ငါဒီလောက်ပြုနိုင်ခဲ့တယ်ဆိုတော့ဖြစ်တဲ့စိတ်ကလေးရဲ့မာနကစွဲချလိုက်တာတဲ့ပိတ်တာဘဝရောက်သွားတယ်ဒါကဓမ္မတွေဘာတတ်နိုင်သေးလဲတတ်နိုင်သေးလားစဉ်းစားတော့ဒီတိုင်းနေလို့မဖြစ်ဘူးနော်တို့မှာအကုသိုလ်အတုံးလိုက်တက်လိုက်သီလကလည်းကျုလို့ကျဲတယ်ဒါနကလည်းမဘောင်နာကလည်းဗလာကြီးဖြစ်နေဒီတိုင်းသွားလို့မဖြစ်ဘူးအေးအဲ့ကြတော့မှသီလဝန္တမထေရတပါပြင့်ပြီးတော့ငါ့ကိုဒါနာလေးပြုပေးပါအောင်ဆိုတာနဲ့ရေတော်တော်မှာတရားထုတ်နေတဲ့ဆရာတော်ကြီးပြင့်ပြီးတော့သင်္ကန်းရေကြမ်းစွမ်းစီမီလှူဒန်းပြီးတော့ရေသက်ချအမြတမ်းပေးပြီးတဲ့အခါကျတော့အဲ့ဒီဒကာကြီးဝင်ပူးပြီးတော့သာဓုသုံးကြိမ်ခေါ်ကျောင်းနိုင်ဘုန်းကြီးကတို့ဆရာတော်ကြီးတော့သာဓုသုံးကြိမ်ခေါ်နိုင်တဲ့အတွက်ကြောင့်အခုလောက်ဆိုရင်တော့တာဝရင်သာတော့ရောက်တော့ပြီနဲ့တူတယ်လို့ညကြတော့တွေးပြန်မနေ့ကျတော့ဆုံးကန်ထွက်ဆုံးကတော့ခုနဆုံးကရင်ရတော့တကာကြီးဝင်ပူးပြန်တယ်ဘုရားတော်ရင်သာရောက်အောင်မလဲกว่าတဲ့အခုမှနေသာယုံရှိသေးတယ်တဲ့ဘယ်နဲ့လဲခမရလို့ဒီလိုနေလို့ပြီးပါမလားအများကြီးလူတွေနော်ရှေ့ဘယင်းနေမိဘုရားတွေခုနရှင်သာရိပုတ္တရာရဲ့ညီမတွေသတိတွေယူပနန္ဒီတို့ဗဒကလျာဏီတို့ဒီလိုပုဂ္ဂိုလ်မျိုးတွေတောင်ကရုံတုံပြီးတော့မတရားဖို့တရားကျင့်သွားတဲ့ဒုက္ခဘာလုံးနေတာလေသူတို့ကကာယုံကာမဂုံတွေစွန့်သွားတဲ့ဒုက္ခရတဲ့ကာမဂုံကဘလောက်များလို့လဲဘာဖြစ်လို့မပြောပါလောက်လေးနဲ့ကာမဂုံလေးနဲ့တို့နှိမ့်ညွတ်နေတာလေသူတို့ကဟောဘာဖြစ်လို့သာသနာကုံတက်ကြတာလေလို့ကိုယ့်ကိုပြန်မေးဖို့လိုတယ်နော်အများကြီးလိုတယ်နော်အခုကအရေးကြီးတယ်အချိန်ရသေးတယ်လက်ဥမှုရသေးတယ်
အဲ့တော့သင်္ကန်းကြီးကြတော့ပူလာရဲ့ပူလာရဲ့ဆိုပူတဲ့သင်္ညာကြောင့်မိဘုံကြီးပေါ်လာပြီးသုတိစေလဲကြကောမိဘုံကြီးနဲ့တူတဲ့ငရဲဘုံမှာသွားပြီးတော့ဇာတိတရားပြန်ပြီးပူတဲ့သင်္ညာကမိဥပဒံကိုပြီးတယ်နမိတ်ကိုပြီးတယ်ကြိုက်တယ်ကြိုက်တယ်လို့ဩရင်ကြိုက်တယ်ကြိုက်တယ်သင်္ညာကြောင့်အကုသိုလ်နမိတ်ဒိဋ္ဌိနော်အဲ့ဒီဒိဋ္ဌိနဲ့ခန္ဓာရဲ့ပေါ်မှာငါဆိုတဲ့မာနငါလုံးမယ်ငါပြင်းမယ်ငါကိုကြီးဆိုတဲ့ဒိဋ္ဌိနဲ့အတ္တနဲ့မာနနဲ့ပေါင်းသောကပရိဒိဝါမိနဲ့ပေါင်းပေါင်းပြီးတော့တင်ညာပညာနဲ့မတတ်နိုင်တဲ့အခါကျတော့ကြိုက်တယ်ဆိုတဲ့တင်ညာကြောင့်သူ့ရဲ့အာဟုသူရဲ့နမိတ်အကျိုးပေးရာခွေးကြီးပေါ်လာပြီတဲ့ငရဲခွေးကြီးဦးသိရှိမှာတပြားကြီးရှိပါတယ်တော့ခုလိုမှတ်တမ်းနဲ့တင်လာတာရှိပါတယ်ငရဲခွေးကြီးတရားပြားလူပြားခွေးရပြားတဲ့ငရဲခွေးအမိပြားလောက်ပဲရှိပါတယ်ဗီဒီယိုရိုက်ထားတာတည်းရှိပါတယ်နော်အေးအဲ့ဒါကြောင့်မလို့ဒုရဓမ္မတွေဒီလိုနေလို့မဖြစ်ဘူးကြိုက်တဲ့ဆိုတဲ့တင်ညာမှာကြိုက်တတ်တဲ့မွေဘိုးတွေမွေဟောက်တွေမိချောင်းတွေအဲ့လိုခုနခိုးတွေအဲ့နမိတ်ကြီးတွေပေါ်လာပြီးခုနမွေဘိုးတွေမွေဟောက်တွေကြိုက်တတ်တဲ့အကောင်တွေဆိုတာကြိုက်တယ်ဆိုတဲ့တင်ညာဥပဒဏ်နဲ့ဖြစ်တဲ့ထိုကံနဲ့စေတနာရဲ့စိတ်အမူအရာကြောင့်ခုနလိုမွေဘိုးတွေမွေဟောက်တွေမိချောင်းတွေမပြုတ်တွေဘလူတွေအဲ့လိုဖြစ်တာပါခင်ဗျားတို့လွတ်မလားလို့အေးစစ်တွေးပေါ်အဲ့ရဒီကောစူးတယ်စူးတယ်ဆိုတဲ့တင်ညာကြောင့်လူနေကြီးတွေလူမဲကြီးတွေလှန်နေမိမ့်နေကင်ပြီးတော့တက်လာတဲ့နမိတ်ကြီးတွေပေါ်လာပြီးကြိုက်တလောက်တရဏဂုံတင်ကြိုက်တလောက်ဘုံကြီးပင်အဲ့ဒီဥပဒံအဲ့ဒီတင်ညာနဲ့သိလို့ရတော့မသာဘာမှအကျိုးမရဘူးဒီအဲ့ဒါကြောင့်မလို့ဒကာဓမ္မတွေအောက်ဘိန်းတန္တရာပြတ်ဖို့မလိုဘူးလားအဲ့တော့ပြတ်တော့ခင်ဗျားတို့ရက်ွက်တယ်မှာအောက်ဘိန်းတန္တရာပြတ်ပြီးမဲ့ဈေးဆိုင်ရှိလားအောက်ပိုင်းသန္တာပြတ်ပြီးမဲ့စတိုးဆိုင်ရှိသလားအောက်ပိုင်းသန္တာအပယ်လေးပုံကြားဖို့အတွက်ဖြတ်ပြီးမဲ့ရွှေဆိုင်ရှိသလားဘယ်သူရှိလဲပညာရှိရှိလားအဲ့တော့အောက်ပိုင်းသန္တာပြတ်ဖို့ဆိုတာနံပါတ်၁ကကာယကဒုက္ခဟာဒီရုပ်တရားကြီးယောဂဖောက်ပြန်တော့ထိုယောဂနှိပ်စက်တဲ့ဒုက္ခဝေဒနာပေါ်မလာဘူးလားဒုက္ခဝေဒနာပေါ်လာရင်ထိုဒုက္ခဝေဒနာကိုမခံစားခြင်းနဲ့ဒေါသဆိုတာပေါ်မလာဘူးလားအဲ့ဒီဒေါသနဲ့သိရင်ဘယ်သွားမလဲငရဲပြီအဲ့ဒါသေချာပေါက်ပဲဒေါသနဲ့သိရင်ငရဲပြီခင်ဗျားတို့မှဒေါသကင်းသလားကြာကြာထိုင်နေမှမလားအခုဦးစင်တရားဟောနေတာဘယ်နှခါပြင်တာတွေ့ခင်ဗျားတို့ခဏခဏမပြင်နေဘူးလားဘုလို့ဘယ်ကင်းသလိုဟဲ့လေဒီဘက်လေဒီဘက်လေဟောပြီလားပြင်နေကြတာတရားရနာပြီမဲ့အောက်ကကြိုက်တဲ့ဓာကြီးလေးပေါ့ဖောက်ပြန်တဲ့ပုံမှာကြတော့ခင်ဗျားတို့သိခံနိုင်ရဲ့လားသိမခံနိုင်တော့မပြင်ပေးဘူးလားပြင်ပေးတာပါစိတ်တယ်ဒုက္ခအာယုံကိုလိုချင်တာပါလေလောဘတဏ္ဍာဒုက္ခအာယုံနဲ့ဆက်ဆံတာသိမခံချင်တာကဒေါသဒီဒုက္ခယုတ်ကြီးနဲ့နေရာလေးခြင်းဆိုပြီးတော့ဖြစ်နေတာကဒေါမနတအဲ့တော့ဒုက္ခအာယုံကနေမခံစားချင်တော့ဒုက္ခအာယုံကိုမဖျောက်ချင်ဘူးလားဖြောက်ချင်တော့ကြွတယ်မတယ်ဆိုတာပါလေအဘိဇ္ဇာတဲ့လောဘလည်းခေါ်တယ်အဘိဇ္ဇာလည်းခေါ်တယ်တဏ္ဍာအဲ့တော့ဒုက္ခဝေဒနာနေပြီးတော့ဒုက္ခဝေဒနာဖြစ်အောင်ဖန်တီးတာကိုပါခေါ်လေဝေဒနာကနေပြီးတော့တဏ္ဍာကူးတယ်ပရိစ္ဆသမုပ္ပါလေတယ်လို့ခေါ်ပါတယ်ဒကာဓမ္မတွေပရိစ္ဆသမုပ္ပါလေတာဘယ်နှမျိုးလဲလေဒုက္ခဝေဒနာမှာဒေါသနဲ့အကြောင်းခံပြီးတော့ဒုက္ခရီ၄ပုံဒုက္ခဝေဒနာမှာလောဘကပ်ပြီးတော့ဒုက္ခတိ9ဘုံဥပိ္ပခာဝေဒနာမှာမောဟကပ်ပြီးတော့ဇံဘုံနဲ့အောက်ပိုင်းတန္တရာကဘယ်ဟာအကြောင်းခံလဲဒုက္ခဝေဒနာမှာဒေါသအကြောင်းမခံဘူးလားလူဘုံနဲ့နတ်ဘုံကဒုက္ခဝေဒနာမှာလောဘကပ်ပြီးအကြောင်းမခံဘူးလားဇံဆိုတာဥပိ္ပခာဝေဒနာအာဒုက္ခမာဒုက္ခယဝေဒနာကာမဒုက္ခလည်းမရှိဘူးကာမဒုက္ခမရှိဘူးနဲ့ကာမဒုက္ခဒုက္ခမှာလွတ်နေတဲ့ဝေဒနာဥပိ္ပခဝေဒနာအဲ့ဒီနေရာမှာမောဟကပ်ပြီးတော့ဇံဘုံရောက်တယ်အဲ့လိုရှင်းတော့နားလည်လားနားမလည်လားတော့မသိဘူးအဲ့တော့ယောဂီတို့မှာအခုတရားနာတဲ့ပြည့်စုံကြီးမှာဝေဒနာဘယ်နှမျိုးရှိကြောက်ကြုတ်ပဲဟောမှဖြစ်မနေတူပါနဲ့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဥပိ္ပခဝေဒနာရဲ့ဆိုဝေဒနာဘယ်နှမျိုးရှိလဲ3မျိုးရှိတယ်ဒွါရ5ပေါက်6ပေါက်နော်ပြေစာယုံက5ပေါက်ဓမ္မယုံက2ပေါက်ဆိုတော့ဒွါရဘယ်နှပေါက်လဲအဲ့ဒီဒွါရ6ပေါက်အာယုံ6ပါးသည်
tu kha yada le shi le me, do kha yada le shi le me. Ubi ka vedana sura zambung wara kamyaro se ma gu ne me ya wu. Aido su yin, dui vi de moha ne ubi ka nero ni de de. Zana ubi ka ra mu ba wu de, yo yo ubi ka moha wa. Tu kha le mo do kha vene, dui vi vi mo mo ne moha. Ai moha ne te yin ba phim. Dalai sambi, doda ne te yin, ngayye bi. Kama dukha gani, kama dukha o loje ne loba ne te yin baby le. Paita bi. Ngādhvā ngāyō ngāyāo bīmē lōmē sūrākā mānāre mānāne dī bēbī dvāmēlē vāyā lēkū yāo yō īnī ngādhē mā gēsōng bō ātā dūkā vīrnākā mā dhōtā dūkā vīrnā mā lōpā ubīkā vīrnā mā mōhā sūrē vīrnā tōngmā mā mā kīlītā tōngmīu kāmanā ulā ātā bē kīlītā kū āyīn tā bīrā bē bōng kū āyīn tvāyā Dhokha virana ne shimbe dhoda ajaankhami dhokri bongu mafyaya ula ara abhaindandara. Ailozo inakaramari aku Deyang dhate dhokha virana ne tejabao yinsaimi madeya ula. Ailozo bhava za deyne kama dhokha virana ne deyemla dhokha virana ne deyemla. Yesate Deyang dhame yoga sure phaubyane dhokha virana ne yinsaimi madeya ula. Adichima kamaru dhoda macho bhuso yin Abelibar lupa mana? Ailu sih balu dale. Abain dandra bayar piya mana? Dukha wira gani biro doa gu piya biro thaya me. Tomo dukha wira nama, dukha wira piya om atau de abisa lupa dana gu peda biro abain dandra piya me. Yogi lo dijaya la. Kemarin dua nara tahun, juga dia boleh hoon ni apa pun. Tiga bau no, tiga bau tu yang ramai yoga ni ia biro. Ada mugu siapa ro ia belu hole. Kuda naivi, si manazine. Aku di mana dia, orang dia nara pokoji, pokok bau no. Hari koji pientan ni nisah de, duka orang ni biro koji nama lagu la. Koji nama lain balu apa ni? Ibu mati ada mana nila ramadi. Ku nabi do siaro iya si mana orang dia amatu kay mula. Oh, madano, wira naga tanah maguzi nere. Tapi beda naga biarale. Duka wira nama, duka wira napi orang atuk dah tanah. Duka ulujina bagole tanah. Duka wira nama, duka wira ulujina tanah. Dukha virana wu seka seka lujina tanna, kama tanna. Aku aga kama dukha bomba, kama dukha phi on lujina. Di kama sura hari yuji a kama yuji. Ayong kama gongo di yuji ne masa samula. Acha duwa le di kama yuji ko maloji mula. Mimiya le acha kama wu maloji mula. Di khana mishi yaba mula. Ayo di khana di ba khana le kama khana. Hobi no? Kama khana ji dhokha yola ro lojin dala. Ma lojin o kama dhokha ji go bapya on lom le. Kama dhukha bhyo ma bhyo bhyo la. Araka. Loba prisata moba dhokha uvira naga ni. Dhukha uvira naga go ya waro tanagu ma dhavu la. Prisata moba le ma dhavu la. Ailo so abhainta dara pya bama la. Aito dhagaramari dhokha uvira naga to bita in dhola khe me. Dukha wena phitain, dukha wena lujine sura saithi di. Kudu saitha me saitha. Agudu saitha me saitha. Ailu saing, agudu saitha te yin bhe dhwa yao. Bhe limu maja hula. Ailu saitha karamari, dukha wena dwe bhiro. Saima naro bhusura dhodari lobari phiti la. Phisya mishi, phisya shi humla. Phipya so madwa hula. Phipya so yin bako mle. Naima. Phipya-sau, chok-sau naipa. Bhari Phipya-sau amane, Dhokha-virana-ne shen-la-yin, To Dhokha-virana-ne sasa-bito, Dhoda-saiti Phipya-sau amane, Pyubi-lo-de Loba-saiti Phipya-sau amane. Di-saiti mabo-ang, Di-saiti Phipya-sau-ang, Shau-lo-lo-mya-hu. Dhokha-virana-ga-ne-bito, Dhoda-phipya-sau amane, Dhoda-chok-de Dhokha-niro-ra-te-sa-su-de,
ဖို့စိတ်ဖြစ်ပြည့်အစဉ်နဲ့နေရမယ်ဒုက္ခဝေဒနာမှာဒုက္ခဝေဒနာလိုခြင်းနဲ့လောဘစိတ်ဖြစ်ပြည့်ဆုံးရမယ်လောဘစိတ်ချုပ်ပြီးတော့ငြိမ်းချမ်းနေတဲ့ဖို့စိတ်စိတ်ဖြစ်ပြည့်အစဉ်နဲ့နေရမယ်စိတ်ကတော့ရှိမနေဘူးလားဘာစိတ်နဲ့နေရမှာလဲဖို့စိတ်ကိရိတာချုပ်တဲ့စိတ်အာရိစိတ်ဖြစ်ပြည့်အစဉ်နဲ့နေရမှာယောဂီတို့တရားနာတဲ့ပိဋကကြီးအာရိစိတ်ရပြီလားမရတော့ပါလို့ရအောင်ဒီဒုက္ခဝေဒနာမှဒေါသနဲ့ရုန်းကန်ခြင်းနဲ့လောဘကိုဖြစ်ပြည့်ချုံဆုံးအောင်ဖြစ်ပြည့်ချုံဆုံးတဲ့နိယအောင်ဆရာရှာမထွက်ရဘူးလားအဲ့လိုဆိုဒုက္ခဝေဒနာမှကိုနာပြီးစိတ်မနာတော့ဘူးဆိုတာဒေါသလောဘချုံသွားရင်သေရတော့ရှိမယ်ဆင်းရဲအောင်မလားအသေးတတ်မသွားဘူးလားငြိမ်းချမ်းပြီးတော့လောဘဒေါသကိလေသာစိတ်တွေချုပ်ပြီးတဲ့အပေလေးပါကြအောင်မလားအဲ့ဒါတော့သိကြပေါ့ပဲခင်ဗျားတို့ဗုဒ္ဓံတရဏကိစ္စမိကတတ်တော်ထင်ရှားဖရာမရှိတော့ဒီလောက်ကြီးသရာတက်ချင်မှတက်မှာဓမ္မနုဿာသောတာပန်ဇမင်ပွားပါဆိုပွားချင်မှပွားမှပြင်းနေမှာဒါပဲနဲ့မပွားချင်နေပွားချင်ပွားသို့တော့သေမာကတော့သေကြတယ်သေခြင်းတရားရက်ဆက်တာနဲ့တော့ရင်ဆိုင်ရမှာတော့မသေးကြဘူးလားအဲ့လိုဆိုဒီတိုင်းနေလို့ရပါမလားပါလောက်ရမယ်ဒီပြဿနာသေကဏီတက်တဲ့ပြဿနာကိုရှင်းဖို့လိုတယ်တဲ့အခုဒီရပ်ွက်ကြီးမှာအခုတရားနာတဲ့ပိဋကမှာဒုက္ခဝေဒနာနဲ့ရှင်းလိုက်ရင်ဒေါသချုပ်ကြောင်းလောဘချုပ်ကြောင်းကိုနာပြီးစိတ်မနာကြောင်းဖြစ်ပျက်ဆုံးကြောင်းအဖြေဒီအကျင့်တွေရပြီလားကောက်ကိုရှာနော်ကောက်ကိုမေးအဲ့လိုဆိုရင်တရားသွားအားထုတ်တယ်ဆိုတာဘာလို့တာလဲအောက်ပိုင်းတန်တရာသွားဖြတ်တာတဲ့ခမရတို့မဖြေနိုင်ဘူးမဖြေကျင်တာလားမဖြေနိုင်တာလားမဖြေနိုင်ဇာမူဝကြောင်းနော်မေးတဲ့မေးကိုမဖြေနိုင်ဘူးဘာဖြစ်လို့မေးတာလဲဆိုခမရတို့မေးမှစိတ်ကနိုးနိုးလာမှနိုးရှင်ကြောင်းငေါငေါငေါနဲ့နားနေမှမဟုတ်လို့မေးတာလေးလေးပင်ပင်ဖြစ်အောင်လို့တွေ့ဝေပြီးတော့မနာအောင်လို့မိကုန်းနေထုတ်ပေးတာအဲ့တော့မှဖြေဖို့အတွက်စိတ်ကလေးကလမ်းစပေါ်မလာဘူးလားအဲ့ဒီအတွက်မိတာအဲ့တော့တရားဓမ္မတွေတရားသွားရှာတယ်ဆိုတော့အောက်ပိုင်းတန်ត្រာဖြတ်ဖို့သွားတာအထက်နေပါအောင်အောက်လုံးအောင်ဘုံအပေလေးပုံမှချုပ်ချောင်းမှတန်ត្រာမပြတ်သေးဘဲနဲ့နိဗ္ဗာန်ရောက်ပါမလားနိဗ္ဗာန်ဆိုတာဘာလဲဒုက္ခဝေဒနာမှာဒေါသချုပ်တာနိဗ္ဗာန်ဒုက္ခဝေဒနာမှာဒုက္ခဝေဒနာလိုခြင်းနဲ့လောဘချုပ်တာနိဗ္ဗာန်ဘယ်နိဗ္ဗာန်လဲအပေဒုက္ခိခန္ဓာအဖြစ်ဆုံးတဲ့နိဗ္ဗာန်နိဗ္ဗာန်ဆိုတာတတ္တကြီးမဟုတ်ဘူးဘဝအဖြစ်ဆုံးတာဒါပေမဲ့ဒုက္ခဝေဒနာမှာလောဘဒုက္ခအောက်ကုစိတ်တွေမက်ကတတ်ပြီဆိုရင်အပေလေးပါးဘဝရအောင်မလားအပေလေးပါးဘဝအဖြစ်ဆုံးမသွားဘူးလားအဲ့ဒါကိုနိဗ္ဗာန်လို့ပြောတာလောဘဒုက္ခချုပ်တော့စိတ်ကလေးကအေးမနေဘူးလားအဲ့ဒါကဖို့လောဘဒုက္ခကိုတတ်တာကမဲ့ဘဖို့နိဗ္ဗာန်တဘောပေါ်ပြီလားပေါ်တာမပေါ်တာမသိကြောက်ကတောင်းကြီးဟောရမှာပဲတော့ကိုကခေါင်းစဉ်တတ်တာဟုတ်အောက်ပိုင်းသန္တာဖြတ်ကြပါဆိုတော့ဖြတ်ပေါ့အဲ့တော့တရားသွားအထုတ်တယ်ဆိုတာတဘောပြောတာဆရာရှိမှာပဲအထုတ်ထုတ်ဥပ္ပါကုပဲစာဖတ်ပြီးတော့ပဲအထုတ်ထုတ်မဖြစ်မနေသေသေးကြီးကြီးရအောင်ကိုလောက်ရမှာကတော့ဒုက္ခဝေဒနာမှာကိုနာပြီးစိတ်မနာဖို့ပဲဘဝတစ်ခုရဲ့အနှစ်သာရပါလေ။ဟောခင်ဗျားတို့မသိကိုနာပြီးစိတ်မနာတာဘဝရဲ့အနှစ်သာရမဟုတ်ဘူးလား။ကိုနာတဲ့အခါမှာစိတ်မြေကြီးတွေထောင်းတိုက်လို့ချမ်းသာရဲ့လား။ဗရမယာတို့တွေထောင်းတိုက်တော့သွေးတိုက်တော့ချမ်းသာရဲ့လား။အဲ့လိုဆိုရင်တရားတတ်တဲ့သတ်ပွဲမှာချမ်းသာဖို့မလိုဘူးလား။အဲ့တော့ကိုနာပြီးစိတ်မနာတဲ့အဖြေအားဝိုင်းရင်ဘဝရဲ့အနှစ်သာရစိတ်မှန်နဲ့ချမ်းသာကြီးမရဘူးလား။အေးအဲ့ဒါကိုလိုတယ်ခင်ဗျားတို့ကြင်ရင်ကြင်မကြင်ရင်နေကြိုက်တဲ့လောက်ဖုံဖုံပြီးပြီးဘလောက်ရှောင်ရှောင်သေဘေးနဲ့တွေးမှတော့သေချာပေါက်ပဲကြိုက်တဲ့လောက်ကြောပြီးပြီးကြိုက်တဲ့လောက်ရှောင်မသိကြအောင်ဖုံကြိုက်တဲ့လောက်ဖုံပေါ်မှာပဲအေးအဲ့တော့တရားအားထုတ်တယ်ဆိုတာဆရာတန်နီးခံတယ်ဆိုတာအောက်ပိုင်းတန်တရာဖြတ်ဖို့နောက်တနည်းကာယကဒုက္ခဝေဒနာမှာဒုက္ခဝေဒနာဖြစ်တဲ့တဏှာကိုဖြတ်ဖို့သို့မဟုတ်ဒုက္ခဝေဒနာမှာရှင်ပဲဒေါသချုပ်ဖို့တဲ့ဖြစ်ပြဆုံးဘူးကိုနာပြီးစိတ်မနာဘူးဒါအဖြစ်ပဲမဟုတ်ဘူးလားအေးအဲ့တော့တရားဓမ္မတွေတရားအားထုတ်တယ်ဆိုတော့သိရင်သွားမကျင်းနဲ့ကျမ်းတယ်ခင်ဗျားတို့လာကျင်းရလားဟာသိရင်သွားမကျင်းနဲ့ကျမ်းတယ်ကျမ်းတယ်
จ้าจ้าไทนาตยาหมอกูซุจ้าจ้ามาไทเวเนบายาทาเลโลเปียนมียามขอบีเนาะจั้นเดะดีเถิงตยากะจั้นเดะซุยนุเดะตยาเนบายาบีเดดกาธรรมะนี่ตยายะเดะไม่ยาวุซุราสั่นไกบะรูตัมมะไม่ผีไหนมุจบเวผีมาขอบีเนาะกายิกะทุกข์เนตุ่ยเดะคามาตีมะขันยินเนดอลาไสผิดตะลาอผิดซงตะลากายကဒုက္ခဝေဒနာမှာဒုက္ခဝေဒနာကိုပြောင်းပြုပြင်လို့တဲ့လောဘချုပ်သလားမချုပ်သလားဒါစံခိမ့်မယ်ဟုတ်ပြီလားတရားတော့ထိုင်နေထိုင်ပြီးတရားထိုင်နေဆိုတာဘာထိုင်လောက်တာလဲကာယကဒုက္ခဝေဒနာမှာတိမခံခြင်းနဲ့ဒေါသတွေငရဲကြမှာကြောက်လို့တတ်ဖို့တဲ့တရားထိုင်ပြီးဒုက္ခဝေဒနာကိုလိုချင်တဲ့လောဘပရိစ္ဆသမုပ္ပါမကူခြင်းလို့တတ်လို့တရားထိုင်ပြီးငါသဘောငါရောက်လို့မယ်ဆိုတဲ့မာနဖြစ်ပျက်ဆုံးခြင်းလို့တရားထိုင်ပြီးတွေ့ဝေတဲ့မောဟချုပ်ခြင်းလို့တရားထိုင်သည်တရားထိုင်တယ်တရားရှာတယ်ဆိုတော့ပထမလုပ်ငန်းစဉ်ကဒါပါပဲ။ဟုတ်ပြီလား။အဲ့လိုဆိုရင်ဒုက္ခဝေဒနာမှာအကြောင်းခံပြီးတော့ဒေါသလောဘကိုဖော်ထုတ်ပြီးတော့တရားကျင့်ရတာကိုအဲ့ဒါကိုသိရင်တရားအတ္တကိလမထာနိယောကတရားထိုင်တယ်ဆိုတာတသက်တာတာထိုင်ရတာပြင်းပြင်းထန်ထန်မကျင့်ရဘူး။ဝေဒနာတက်လာရင်ညောင်းပြင်လိုက်ဆိုတော့ပြင်နာပါစိတ်။ဒီမခံရင်လို့ပြင်နေမဟုတ်ဘူးလားဒီမခံရင်တော့ဒေါသကိမ့်မနေဘူးလားမဲ့စိတ်ကအာဟုတုစိတ်လားဒုက္ခဝေဒနာလိုချင်တာကမဲ့စိတ်လားတဏှာလားဒါပေမဲ့တရားရနေလားတဏှာကူးနေလားရှေးစိတ်ကလည်းလှုပ်ချင်တယ်နောက်စိတ်ကလည်းလှုပ်ပြအောင်လှုပ်တယ်ဆိုတော့ရှေးစိတ်ကလှုပ်ချင်တာပါစိတ်လဲလိုချင်တာပါလဲတဏှာဒုက္ခဝေဒနာလိုချင်တာပါလဲဒုက္ခဝေဒနာမြောက်အောင်ပြုလုပ်တာရောပါလဲတဏှာရှေးစိတ်ကလှုပ်ချင်တာလဲတဏှာနောက်စိတ်ကလိုက်ရောပြီးလောက်တာလဲဘာလဲတဏမဲ့ကူးနေလားတဏကူးနေလားရှိစိတ်ကလည်းတဏကူးတယ်နောက်စိတ်ကလည်းတဏကူးတယ်နောက်စိတ်ကလည်းတဏကူးတယ်တရားမထိုင်ခင်ကလည်းတဏကူးတယ်မွတ်စလင်ခရစ်ယာန်ဟိန္ဒူလည်းတဏကူးတယ်တို့ဗုဒ္ဓဘာသာတွေလည်းဝိပဿနာလည်းတဏကူးတယ်ဆိုတော့ဘာထူးသေးလဲထူးသလားမထူးမထူးရင်မဝေးဘူးပေါ့တရားအမထုတ်ခင်တော့လည်းဝိညာဉ်တက်တော်မခံနိုင်ဘူးဒေါသပြုပြင်းနေလောပါဒုက္ခဝေဒနာကိုလိုချင်တာကာမဒုက္ခလိကနိယောဂအကျင့်ဟာတရားထိုင်ဝေဒနာတက်တယ်ပြင်လိုက်တက်တာမယ်တက်တာမှကျင့်လို့ရပြင်လို့ရမယ်ဆိုတော့ဒုက္ခဝေဒနာကိုမလိုချင်ဘူးလားအဲ့ဒါကာမဒုက္ခလိကနိယောဂအကျင့်တစ္ဆကပရပိုက်ကိုကျင့်တာတစ္ဆကပရပိုက်နိဗ္ဗာန်နိဗ္ဗာန်ဆိုတာအထူးမဟုတ်ပါဘူးကွာတဲ့ကောင်းတာတွေကြီးကောင်းတာတွေအနန္တကံကောင်းတဲ့အရာတွေစားကောင်းတဲ့အတန်တွေနားထောင်ကောင်းတဲ့အထွေတွေတွေးအဲ့ဒါနိဗ္ဗာန်ပါပဲတဲ့ကာမဒုက္ခသည်နိဗ္ဗာန်ဆိုပြီးတော့အဲ့ဒီလိုယူဆတဲ့အယူဝါဒကိုဘာခေါ်လဲကာမဒုက္ခလိကနိယောဂအဲ့ဒီလိုမှမဟုတ်ဘဲနဲ့စိတ်ရောရုပ်ရောအပေမအနှိစ္စခံပြီးဒုက္ခခံနေလို့ရှိရင်အာဟုတုတွေကြည်ပြတ်တယ်ဆိုရင်အတ္တကိလမထနိယောဂဥစဉ်တို့ကျင့်စဉ်မှာပွေးခံမှာမပါဘူးဟုတ်ပြီလားအေးအဲ့တော့သိင်းကျမ်းနေဆိုတော့ဥစဉ်တို့ကအစာကျွေးပြီးမရက်ဆက်ပါဘူးတဲ့ဒါပြင်ကြမ်းတယ်ဆိုတာဘာကြမ်းတာလဲမိမိတို့ယုတ်ကြီးကရဲဆက်ဆက်မကြမ်းဘူးလားယုတ်ကြီးပြင်းထန်တဲ့ဒုက္ခဝေဒနာပေါ်လာတော့စိတ်ထဲမှာဒေါသမီးမတောက်ဘူးလားလောဘမီးမတောက်ဘူးလားအဲ့လောဘဒေါသကြမ်းသလားနှုတ်သလားဘုံကြီးကထည့်ပြီးတာလားကိုယ့်ဘောက်ကိုပါလာတာလားဘာဖြစ်လို့သိရင်ကိုပြပြောတာလဲဟုတ်ပြီနော်အေးအဲ့ဒါလည်းရှိတယ်အဲ့ဒီလိုအရေးနဲ့အကောင်နဲ့မကွဲတဲ့အခါကျတော့ဟာသိင်းသွားမကျင်နဲ့နှိမ့်ဆက်နေတာကျမ်းတာအတ္တကိလမထာနိယောဂကြီးအဲ့တော့ရုပ်ကိုစိတ်ကိုအပင်မခံပြီးပေးထိုင်ပေးထိုင်လို့ဦးဇင်းတို့တခွမှမပြောဘူးဒုက္ခဝေဒနာတက်လိုက်ဒုက္ခဝေဒနာဖြစ်လို့လဲတဏှာကူးပါဆိုလှုပ်ပါလို့လည်းမပြောဘူးဒါရင်ဘာလုပ်ရမလဲဒုက္ခဝေဒနာမှာဒေါသဖြစ်လာရင်လည်းလွတ်အောင်ဒုက္ခဝေဒနာလောလည်းလောဘဖြစ်အောင်လွတ်အောင်လောဘဒေါသလွတ်တဲ့နာသီးဝါကတ်ထားလိုက်တော့စိတ်ကလေးကိုနာသီးဝါဝင်လေတွက်လေမှာသိမ့်စီလိုက်တော့နိုင်အောင်သိသိမယ်ရောက်အောင်သိသိမယ်လုံချောင်းအောင်သိသိမယ်ဆိုရင်လောဘကတ်သေးလားအောက်ကဒုက္ခဝိညာဉ်တော့ဖြစ်တယ်စိတ်မှဆင်းရဲသေးလားကိုနာပြီးစိတ်မနာနာသေးလားတိပခါချင်းနဲ့ဒေါသထွက်သေးလားဒါပေမဲ့စိတ်ကလွယ်လွယ်လေးနဲ့ဥမာပေါ်ဒီဟာကဥစဉ်တားရေခွက်ဒီမှာထားတယ်ဥစဉ်ရေခွက်အဲ့တော့ဥစဉ်ဒီဘက်မှာပြန်ထားတယ်ကိုမရဘူးလားကိုလိုရာနောက်ကိုမပါဘူးလားခင်ဗျားတို့စိတ်ကိုကိုလိုရာနောက်နာသီးဝတ်တက်တယ်ကမဲ့ဝိညာဉ်တက်တဲ့ခါမှာနာသီးဝကတ်တာဒီနာနေဆိုပြီးကတ်ထားလို့ရတယ်ရပါမလားဖြည်းဖြည်းလေးရှူလို့ရပါမလားဖြည်းဖြည်းလေးရှူလို့ထားလို့မရရင်ဘာလုပ်ရမလဲပြင်းပြင်းလေးရှူထားတာအဲ့ဒါပြင်းပြင်းရှူတာတရားမဟုတ်ဘူးဆိုတော့အဲ့ဒါသာသနာကွယ်သွားပြီသာသနာဖြစ်တဲ့ပုဂ္ဂိုလ်တရားတိုင်းဝိညာဉ်တက်လိုက်မခံနိုင်ညောင်းပြင်းလိုက်ဆိုတာသာသနာဖြစ်တဲ့ပုဂ္ဂိုလ်
ဖရာအဲ့လိုမခိုင်းဘူးသီခံရမယ်တဲ့ဘာလို့ရမလဲသီခံတယ်ဆိုတာတဲ့ပေးတင်နေတာပြောတာမဟုတ်ဘူးကြိတ်မိတ်နေတာပြောတာမဟုတ်ဘူးဟုတ်ပြီနော်ပွေးကတ်ထားတာပြောတာမဟုတ်ဘူးဒုက္ခဝေဒနာစိတ်ကိုလည်းလောဘကိုလည်းမပေါင်းဘူးဒုက္ခဝေဒနာလည်းမဆက်ဆံမင်းနဲ့အဲ့ဒီစိတ်ကိုလောဘဒေါသလွတ်တဲ့ကမ္မထမ်းမှာစိတ်ကိုသိမ်းသိလိုက်တာဖောင်းနေပိန်နေကိုသိမ်းသိလို့မရဘူးလားဒါပေမဲ့လွယ်လွယ်နဲ့ရပါမလားဘာလို့ရမလဲအားနဲ့ပြီးတော့အားနဲ့မမရဘူးလားအချောင်ရပါမလားအဲ့တရားအထုတ်တယ်ခေါ်တယ်အဲ့လူကဘုဖွဲ့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဆိုတာချောင်သွားဘူးလားနောက်တစ်ခါတက်တော့လဲလှုပ်ရပြန်ပြီနောက်တစ်ခါတက်လို့လဲလှုပ်ရပြန်ပြီသေတော့လှုပ်လို့ရသေးလားအဲ့ကြတော့မှအချင်းကျဖြစ်ပြီးပြဿနာတက်ပြီးအဲ့တော့တရားဓမ္မတွေသီးခံရင်ဘယ်ရောက်မလဲနိဗ္ဗာန်ရောက်ချင်ဘယ်လိုရင်ခံရမလဲဒါရင်လှုပ်တယ်ဆိုတာသီးခံနိုင်လို့လားမသီးခံနိုင်လို့လားအဲ့အဲ့ဒါကြောင့်မလို့ဦးဇင်းတို့ကတိခံပြီးတော့တိခံနေဆိုတာပေးတင်နေတာမဟုတ်ဘူးကြီးပြူသွားလှုပ်ပဲစိတ်ကိုလည်းမလိုက်ရောမိအောင်ဒေါသဖြစ်ကိုလည်းမဆက်ဆံမိအောင်ဆက်ဆံလို့တဲ့စိတ်ကိုစွန့်လို့ပြီးတော့နာသီးပွားကိုအရှင်လေးနဲ့ရှူပြီးကတ်လိုက်တဲ့ခါကျတော့စိတ်ကကိုယ့်ဘက်ကိုပါမလာဘူးလားရှင်သာရိပုတ္တရာရှင်မောဂလန်ကြီးတို့အာနန္ဒာတို့အင်းကြီးဦးဇင်းကြီးတဲ့မှာနေတန်းစင်တော့အင်းကြီးတော်ကြီးကအရွက်တွေဆိုးပြီးတော့လေတိုက်တော့တစ်ဖက်ဖက်နဲ့ခတ်တော့အတန်လေးတွေကလည်းตายရတယ်။အဲလိုตายရပြီးတော့နေတန့်စင်ပြီးတော့ဩငါတို့သာသနာတော်ကြီးအင်းကြီးဥယျာဉ်ကြီးလိုအရွက်တွေတစ်ဖားဖားနဲ့စိုးပြီးနေကောင်းပါပဲ။ဆလိုတာကတော့သောတာပန်တရာဂံအနာဂံယဟန္တာတွေသံဃာတော်တွေသီလရှင်တွေသာမဏေတွေနဲ့ပြည့်စုံနေမယ်ဆိုရင်တို့သာသနာတော်ကြီးကအမြဲတမ်းစိုးပြီးနေမယ်လို့အဲဒီအင်းကြီးမင်းကြီးလိုဖြစ်နေမှာပဲလို့တွေးကြ။အဲတော့တုံးတဲ့တူအတွေးတူတဲ့အခါကျတော့ဒီလိုသာသနာတော်ကြီးအမြဲစူပြီးအောင်တိလရှင်ကြီးသာမဏေတွေယဟန်နေသောတာပန်တရာဂံအနာဂံယန္နာပုဂ္ဂိုလ်တွေအမြဲရှိအောင်ဘာလို့သလဲလို့တူးနေတူးမေးကြတယ်မှာရှင်သာရိပုတ္တရာကဘယ်လိုပြည်တယ်လဲဆိုတော့စိတ်နောက်ကိုမပါစီပဲနဲ့စိတ်ကိုကိုလိုတဲ့နေရာရောက်အောင်သိမ့်စီနိုင်တဲ့ပုဂ္ဂိုလ်တွေရှိရင်သာသနာတော်ကြီးကအင်းကြီးမင်းကြီးလိုအမြဲဆုံးနေမယ်ဟောတရားဓမ္မတွေပါလဲစိတ်နောက်ကိုမပါဘဲနဲ့စိတ်ကိုကိုလိုတဲ့နောက်ကိုသိမ့်စီနိုင်ရင်သာသနာမတည်ဘူးလားအောက်ပိုင်းသံဃာမပြတ်ဘူးလားမငြိမ်းချမ်းဘူးလားအခုတရားနာတဲ့ပိဋကကြီးဝေနာတက်လာတော့စိတ်ကိုကိုလိုတဲ့နေရာရောက်သိမ့်နိုင်ရဲ့လားစဉ်းစားမသိမ့်နိုင်တဲ့အဲ့တိုင်းသိမှာပဲအဲ့တော့သိပြင်းပြင်းရှူတာတရားမဟုတ်ဘူးလေပျော့ပျော့နေကွာပါတရားရတာလို့လေဟုတ်တယ်ပြင်းတာတရားမဟုတ်ဘူးဆိုရင်ပြောပြောနဲ့ရထားတယ်လို့ဖြီးပြီးသားပဲပြင်တာတရားမဟုတ်ဘူးဆိုမပြင်မဲတော့မပြင်မဲနေတာတရားမဟုတ်ဘူးပြင်မတရားတော့ဆိုရင်ဘလို့ရထားလဲဟောအဲ့လိုဖြီးပြရမယ်မိမိစေကိုစေကိုစားပြီးဖြစ်ရမယ်ကိုစေလဲကိုမစားဘူးလေသူများဒီစေကောင်းတယ်ဟိုစေမကောင်းသွားပြောလို့မရအဲ့တော့ဒကာမမတွေဘလို့ပဲနေနေတနေ့သေးတဲ့အခါကျတော့ဒီယုတ်ကြီးပြင်းထန်စွာတက်လာတဲ့အခါမိမိစေကောင်းလို့ရှိရင်ငြိမ်းချမ်းနေရမှာပေါ့ဖြစ်ပျက်ဆုံးနေရမှာပေါ့ကိုနာပြီးစိတ်မနာဘဲနဲ့ငြိမ်းချမ်းနေရမှာပေါ့အဲ့လိုမှမဟုတ်ဘဲနဲ့နားတယ်ပူတယ်ကြိုက်တယ်ကဲပေါ့ယူပေါအောင်ဆိုရင်မီးတောက်နေလားငိမ့်ညံ့နေလားမီးပုံကြီးဖြစ်မယ်ငိမ့်တဲ့ဘူတော့မဖြစ်ဘူးပူတဲ့ဘူဖြစ်သွားမှာအဲ့တော့ဓမ္မကြီးအောက်ပိုင်းသံဃာရာပြတ်ဖို့မလိုဘူးလားအောက်ပိုင်းသံဃာရာပြတ်တယ်ဆိုတာကာယကဒုက္ခဝေဒနာမှာဖြစ်ပျက်ဆုံးဖို့ပြောတာသို့မဟုတ်ကာယကဒုက္ခဝေဒနာမှာကိုနာပြီးစိတ်မနာဘူးပြောတာသို့မဟုတ်ကာယကဒုက္ခဝေဒနာမှာဒုက္ခဝေဒနာကိုအစာထိုးတဲ့တဏှာကိုပယ်သဖို့ပြောတာအဲ့ဒီအစိတ်တွေဖြစ်ပျက်ဆုံးသွားရင်အဲ့သင်္ခါရတွေချုပ်သွားရင်ငရဲဝိညာဉ်ပိဋကဝိညာဉ်တွေရအောင်မလားသင်္ခါရပစ္စယဝိညာဉ်ဒေါသသင်္ခါရလောဘသင်္ခါရဒိဋ္ဌိသင်္ခါရမောဟသင်္ခါရအဲ့သင်္ခါရ၄မျိုးဒီငရဲလိစ္ဆာပိဋကအတုတကဝိညာဉ်တွေမရဘူးလားငရဲလားဆွဲတာလားကိုယ်ရှိမှကိန်းနေတာလားဒုက္ခဝိညာဉ်တွေလည်းသိပခံနဲ့ဒေါသတွေကိန်းနေတယ်သက်တောင်ယုံမှုကံမှုပြင်မှုလောဘတွေကိန်းနေတယ်အမှန်တရားကိုမသိတဲ့မောဟငါသဘောငါယုံကြည်ငါရောက်လို့မယ်ဆိုတဲ့မာနအဲ့ဒီမျိုးဂိမ်းမနေဘူးလားကြိုက်တလောက်သပိတ်တော့ကြိုက်တလောက်သပိတ်တော့ကြိုက်တလောက်ချောင်းအောင်ဒီသေတာပဲဖတ်တယ်ပဲတွေးတဲ့အချိန်ကြီးအလကားဖြစ်မှာပဲကဲတရားဓမ္မကြီးအောက်ပိုင်းသန္ဓရာဖြတ်ဖို့အရေးမကြီးဘူးလားဖြတ်တဲ့နည်းလေအခုအကြမ်းကြီးဟောပြီပေါ့အေးအဲ့တော့သိအင်းကျမ်းတာမဟုတ်ဘူးကိုယုံနဲ့ကိုဒိဋ္ဌိကိုဒေါသကကျမ်းတာဦးဇင်းတို့ကဒိဋ္ဌိဒေါသနဲ့ပေါင်းတဲ့စိတ်ကိုဒိဋ္ဌိဒေါသနဲ့လွတ်တဲ့ကမ္မထံကိုရောက်အောင်လက်တွဲခေါ်တာအဲ့ဒါကိုတရားအားထုတ်တယ်လို့ခေါ်ပါတယ်တဲ့သူ့ဘာသူဘယ်လိုပဲပြောပြောဘာပဲပြောပြောကြိုက်တယ်လို့မူတယ်နဲ့ကြိုက်တယ်လို့ပြောနောက်ဆုံးတော့
ကိကဒုက္ခဝေဒနာမှဒုက္ခဝေဒနာကိုလိုချင်တဲ့စိတ်ချုပ်ဖို့ဒုက္ခဝေဒနာကိုတမင်စနဲ့ချုပ်ဖို့ဥပိ္ပကဝေဒနာချုပ်ဖို့ဆိုတဲ့အဲ့ဒီဝေဒနာသုံးလုံးမှာကတ်တဲ့ကိရိတာလောဘဒေါသမောဟချုပ်ဖို့အာရတိလင်ဗရာဏပါပဲသူ့ဘာသူကြိုက်တယ်လို့နီးနေကျင့်ကြိုက်တဲ့မူနေကျင့်အဖြေကတော့အမှတ်တမ်းကတော့ဒါပဲကြာကြာထိုင်ရင်တိုင်းမထိုင်ရင်လည်းဘာတွေပြောပြောလှုပ်ချင်အောင်လှုပ်အမှတ်တိုင်ကတော့ပြင်းထန်တဲ့ဒုက္ခဝေဒနာမှာဒေါသလောဘမာနမောဟချုပ်မချုပ်ဒါအဖြေပဲတရားတွေ့လားမတွေ့လားတရားကောင်းလားမကောင်းလားကိုယ့်ကိုယ်တရားရလားမရလားသိချင်းမှတ်နေတာတင်ကြည့်ဒုက္ခဝေဒနာမှာဒေါသဖြစ်နေသေးရင်စောဒီပဲဘာမှမရသေးဘူးဒုက္ခဝေဒနာမှာဒုက္ခဝေဒနာကိုလိုဖို့အားထုတ်နေသေးရင်စောဒီပဲမရှိသေးဘူးအသေးမတတ်သေးဘူးအပေတကားမပိတ်သေးဘူးကဲဒကာဓမ္မတွေအခုအောက်ပိုင်းတန်တရာဆိုတာဒုက္ခဝေဒနာနဲ့ရှင်ဘက်ကိလေသာ၄မျိုးကြောင့်မကြောက်ဘူးလားအဲ့လိုဆိုရင်အဲ့ဒီ၄မျိုးတတ်မဲ့နီးရှာကြပါဟုတ်ပြီလားစီးပွားရှာတာကတခဏတဘွားသာပါမိမိတို့တရားရှာတယ်ဆိုတာဘဝရည်တွက်လို့မရပါဘူးအပယ်လေးပုံမှာချစ်တီးကျွေးอยู่သလိုအတိုးပေါ်အတိုးဆင်ပြီးပြန်မဆနိုင်တော့ပါဘူးသူကတိပုံပြန်တက်ဖို့မလွယ်တော့ဘူးအဲ့တကြောင့်အခုနေကလူဖြစ်နေတဲ့အခါမှာသာသနာနဲ့ကြုံတဲ့အခါမှာအခုလိုဝိပဿနာတရားတွေပွင့်ထွန်းတဲ့အခါမှာမိမိကိုမိမိကယ်ဖို့အတွက်လုံလောက်တဲ့ကျမ်းမာရေးပြည့်စုံတဲ့အခါမှာမျက်စိကလည်းမြင်နိုင်နားကလည်းနားနိုင်အဲ့ဒီအချိန်ခါမှာခမားတို့အချိန်ဖြိုးပြီးကိုယ့်ဟာကိုဖုံးရင်တော့ကိုယ်ဒိတ်တိကိုယ်သဘောနဲ့ကိုယ်ပဲတဲ့ဥစဉ်တော့အဲ့မျက်စွာဖျားရဲ့သားတော်တယောက်အနေနဲ့မျက်စွာဖျားရှင်ရဲ့ကိုစားတတိပေးလိုက်ပါပြီတဲ့အောက်ပိုင်းတန်တော်ဖြတ်ကြပါမှတ်မိပြီလားအရှင်ဘုရားဖြတ်နိုင်လားဆိုရင်တော့ဆယ်ရက်တော့လာခြင်းမရအောင်ဒီပြည့်နေရာမှာမရှိဘူးလို့ဥသိမဆိုလိုဘူးဒီပြည့်ဆရာမပယ်တတ်နိုင်ဘူးလို့ဥသိမဆိုလိုဘူးဥသိင်းကဟောထားတော့ဥသိင်းရှိမှလာခြင်းရင်တော့ဆယ်ရက်နဲ့တော့အသေးတတ်တယ်ပထမဆယ်ရက်စကန်းဝင်ရတယ်ဘလို့တည်တည်ဒီလိုတတ်သွားပြီပထမတန်းဒုတိယတန်းတတိယတန်းမှာဒုတိယတန်းတတိယတန်းအဆင့်တော့သေချာပေါက်ရသွားပြီပထမတန်းသာအဆင့်ကတော့ပထမဆေးစကံရရမရရင်ဒုတိယအချောသားဆိုရင်နှစ်ကြိမ်ဝင်ရတယ်အရိယပြီးဥစည်းရိတ်တာလာဖို့မလိုတော့ဘူးလာလည်းမလာတော့လူနာကဇောကပြတ်သွားရင်ဆရာဝန်ကထချင်းဦးမလားလူနာဟောဆရာဝန်ချင်းချင်းသွားဦးမလားသူကသူလူနာယောဂပြောက်ပြီလို့မသိဘူးလားဆရာဝန်ကလည်းယောဂပြောက်ပြီသိလို့မချင်းတော့သလိုယောဂတရားလည်းယောဂပြောက်မှန်းသိတော့ဆရာဝန်ရှိမသွားတော့ဘူးအခုလဲဥစည်းရဲ့သဘောကတော့ဆေးစကံအလုံးနှစ်ကြိမ်ကျင်ပြီးရင်ပြီးပါပြီတဲ့လူဖြစ်ရကျိုးနှပ်သွားပါပြီအပေတကားပိတ်ပြီအရိယဓလိအရိယအတိုင်းဝိုင်းနဲ့ရောက်ပြီတဲ့လူချင်းချင်းလာခဲ့ပါတဲ့မလူချင်းလဲနေကြပေါ့အဲ့တော့တရားနာတဲ့ပိဒါပေါင်းအဘိဓမ္မာအလူရှင်ပေါင်းရက်ွက်သူရက်ွက်အပေါင်းနေသူနေသားပေါင်းတို့သည်အပမဒီနာကျူတင်လုံမှုရဖို့အတွက်မသိမီမာပညာဥပြီးတော့မဲ့ပညာဥပြီးတော့အပေလေးပါကြသည်တဲ့ဒုက္ခဝိညာဉ်နဲ့ရှင်ပဲဒေါသလောဘမောဟမာနတရားများကိုဖြစ်ပျက်ဆုံးအောင်ကျင့်နိုင်ကြနိုင်အာထုံနိုင်ကြပြီလင်အာသင်္ကရတ္တနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မြတ်မောပြီလွယ်နိုင်ကြပါသည်ကုန်သတည်း